ฮัลโหลจ้าล่ะฮัลโหลฮัลโหลลาเมงกุยจ้าล่ะโอเคจ้าตอนต่อชิวนี่ล่ะเลดันรูปบารุปานี่ล่ะสอนอะไรบ้างคุณผู้ชบารุเนาะโอเคโอเคซามูเอลพี่ไหนล่ะมเจ้าพี่นั่นโอเคเช่นตัวเดียวมันลาดยาวเนาะมีอิสิมปิยายล่ะอะมาดีมีดเีป็ดสจิ้ะล่ะเปลี่ยนนี่บีล่ะเปลี่ยนมีรถลานี่บีบ่เอาเลยสิอืมเล่นทงอีกเหรอพี่เนี่ยล่ะเอาพี่ไหนสิอืมอืมสไปพี่ว่าแล้วไม่ก็มีอะไรหรอกยาวยาวหรอกยามันได้เชมิออกมันได้ยี่เลี่ยมาทีไหนอาจจะคุ้นเจียงเองใช่ไหมฟอลล์เวลเทลอืมสควอตจะพูดยังไงนะเพราะบอกจะฟอลล์เวลบอกสไปซ์การ์มอี๋อมาตีเด็ดอ๋อพอลงกีเอาเดี๋ยวอืมจะในหัวแล้วมัลติเพลย์ช่วยดีอ๋อยาล่ะอาคงเสียใช่ไหมโอยาเควยาวโอตเคีจะเราไม่กูนี่เปลี่ยนชิมเปียมเลยสิทีนี้เอาเสร็จอืมเจนตูดิโอเซอร์นี่นะนี่เอาเวลาดีเนาะสิบแปดว่าใจจริงเนี่ย
จันทร์ดีอ่ะซามูเอลเบโกนจีบิรอว่าเลดันรู้ว่ามาเปล่าเนาะจนเอาแป้งกาวขึ้นได้แต่จำไม่รู้ไม่จีด่าวะจนเอาเพื่อนอ๋อตาปูดอ่ะนายเอาไว้ลาดีเนาะเจนตุรีเอาไปหรือพี่เลยไม่ดีแต่ขาได้ไม่เยอะละดิแล้วลงอีกเซมปีเอล่ะสามวันมีก่อนนี้โอ้เสียมาติเป็นช้อยส์การ์ดเอซีว่ะผมคิดเลยเอซีแล้วโอ้โหว่าจะมาแน่แน่พอดีทรีใครแกสวยอ่ะแน่แน่อามาแมตต์เป็นไปไว้เจ้าตัวมาว่าจะดีอ่ะพี่อีควอชันเทเราอีควอชันของเพียวบีมาเยไลก็มาอย่างอีกเวเสียอีกเวเสียอีกเวอีกเวอุปยบีโรจิเลมายาเลยอีกเวอุปยบีมาจิเลมายาเลยหัวว่าสมอบิซิมาอีกเวเนี่ยตัวยีเลมุล่ะกูเห็นมันไม่ยีเลยเนี่ยแต่มาอีกเวพี่รอโหตัว y วันยู x วันยูเลยเอราพี่เนี่ยตัวน่าจะมาอีกเวอุปยบีกี่ไลน์ตัวมายาเฮ้ยเดี๋ยวสมอบิซิมาก็ดีหัวว่าย้อนไปสิ่งจันรู้ว่าอากรูเมรีจารอหัวว่ากูเห็นมันยีเลยเนาะเราကျွန်တော် property ပေါ့ property ဆိုတာကနောက်ခံကာလာကိုဘာအကြောင်းပြောင်းမလဲစာလုံးအကြောင်းကိုဘယ်လိုအကြောင်းထားမလဲခေါင်းစဉ်ကိုဒီ touch window ကြီးရဲ့ခေါင်းစဉ်ကိုဘယ်လိုပုံစံမျိုးထားမလဲပေါ့ဒါမျိုးတွေကိုကြာမှာ तू ကဟောလို့ပြောတာဗာလဲ property လို့ပြောတာအဲ့တော့အဲ့လို property တွေကိုကြာတော့ကျွန်တော်တို့ equal နဲ့ရေးရတာအဲ့ဒါတွေကတော့မှတ်တတ်တာပဲเนาะ ether ear somewhere ဖြစ်ဖြစ်ရလားဟုတ်ဖြစ်ရစီရရလားကျွန်တော်စီယူလည်းမပို့လို့လေဟိုဟာလေဒုကန်ကို writing နေကုန်ဖြေလိုက်လို့ရှာ all writing နေအကုန်လုံးဖြေလိုက်လို့ဆိုဟိုဟာလာ program နဲ့ပတ်သက်တဲ့ဟာတွေမဖြေခဲ့ဘူးအဲ့လိုလားဟာဒီပဲ try တိတိမလောက်တော့ဘူး okay ရပါတယ်ဒါအတွေ့အကြုံတစ်ခုပဲနော်ဟုတ်ရှင့်နောက်တစ်ချိန်ကျွန်တော်တို့နောက်တစ်ခေါက်ဖြင်းဘူကောင်းအောင်လုပ်ကြတာပေါ့ကျွန်တော်ဘက်ကလည်းလေစာအုပ်တွေကိုပြန်ပြီးတော့ remind ပြန်လို့မေ့သွားတယ်ဒီဟိုဟာ powerpoint တွေပေါ့ note ထုတ်ထားတဲ့ powerpoint တွေတော့ share ပေးထားတာပဲအဲ့ဒါတွေကိုပြန်ပြီးတော့လေဒီတဲ့ကတွေကြည့်ပါလို့ပြန်ပြီးတော့ remind ပြန်လို့မေ့သွားတာကျွန်တော်မေးတာအဲ့ဒါပါ
เอ้ยเราจะเราเมฆก้อนนี้ดีกว่าเปลี่ยนชิ้นไปไหมเนาะเออปัตมาส่งนี่เนี่ยที่เมฆก้อนบ่เนาะที่มาส่งนี่มีอะไรล่ะสกรีนมีอะไรเนาะเอามีอะไรเสียเนาะที่มาส่งนี่ตัวที่ตู้ไตออกโซเวเนาะโซเวมีสารในมือชิบาร์เลยผ่านได้ผ่านได้เลยสิโรแอปพลิเคชันซิสเต็มโซเวเนาะเนาะจะเราดูแอปพลิเคชันเนี่ยแอปพลิเคชันโซเวเนาะเนาะ application software เนี่ย system software ဆိုပြီးတော့2မျိုးရှိပါတယ်တဲ့အဲ့ဒီကြာထဲမှာကျွန်တော်တို့ကမျိုးစားလေးတွေခွဲပြပါတော့ဒီအမှတ်လေးတွေပါချစ်ခိုင်းတာအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့အပြင်မှာလဲဘာရှိလဲဆိုတော့ကျွန်တော်တို့ software လို့ပြောလိုက်ပြီဆိုတော့ ਨੇ အကုန်လုံးကိုခြုံပြီးပြောလိုက်တာအဲ့တော့ software မှာကျွန်တော်တို့မျိုးစား2မျိုးရှိတယ်ဘာတိုင်းဘာနည်းလဲဆိုတော့ application software နဲ့ကျွန်တော်တို့ system software ဆိုပြီးတော့ရှိတယ်เนาะ application software ဆိုတာကြာတော့ကျွန်တော်တို့ဒီနေ့သုံးနေတဲ့ VNC player တို့เนาะ Microsoft Office တို့ဒါတွေကကျွန်တော်တို့ apply လုပ်တဲ့အတွက်ကြောင့်မလို့သူတို့ဒီ application software တွေဖြစ်ကြတယ်။เนาะ system software မှာကြာတော့ကျွန်တော်တို့တခါ user နှစ်မျိုးပြန်ခွဲတယ်။ဘာလဲဆိုတော့ကျွန်တော်တို့ကဒီ utility software ပေါ့เนาะ utility software ဆိုတာတမျိုး user system software ဆိုတာတမျိုး။ utility ဆိုတာကကြာတော့ဘာလဲဆိုတော့ကျွန်တော်တို့ဒီ core computer ကြီးကိုပို့ပြီးတော့ performance ကောင်းလာအောင်ဒီဖန်လုပ်ပေးတဲ့ software တွေကို utility software လို့ခေါ်တယ်။ဥပမာဗျာ anti virus တို့နော် spyware တို့စသဖြင့်အဲ့လိုမျိုး software တွေဒီကျွန်တော်တို့ကွန်ပျူတာမှာ virus တွေကင်းရှင်းအောင်နော်နောက် spyware တွေကင်းရှင်းအောင်သူကလုပ်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လိုမျိုးဆိုရင်ကျွန်တော်တို့က utility software ပေါ့တနည်းအားဖြင့် system software လို့လည်းခေါ်လို့ရတယ်နော်ဒါအဲ့တော့ကျွန်တော်တို့ဒီ PIG level မှာဆိုရင်ဒီကနေနဲ့ software ကိုနှစ်မျိုးပဲခွဲပြတယ်ဒီ system software နဲ့ application software ပဲနော်တခြား level မှာဆိုရင် system software application software utility software ဆိုသုံးမျိုးပြန်ခွဲတယ်နော်ဒါကတော့အမျိုးမျိုးရှိတယ်အဲ့တော့ဒီမှာအဓိကကသူက application နဲ့ system နဲ့နှစ်ခုခွဲခိုင်းတာအဲ့တော့ဒီမှာဆိုရင်ကျွန်တော် operating system software တဲ့နော် operating system software ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ system software မျိုးစားထဲမှာပါတယ်နော်ဘာဖြစ်လို့ system software မျိုးစားထဲမှာပါလဲဆိုတော့ operating system ဆိုတာကအခုကျွန်တော်တို့သုံးနေတဲ့ Windows 10ဒါဒီကျွန်တော်တို့ operating system ပဲနော် operating system ကိုကျွန်တော်တို့မြန်မာလိုပြောရမယ်ဆိုရင်ဆက်လက်ပတ်မှုစနစ်လို့ပြောတာနော်အဲ့တော့မြန်မာလိုတချို့အရာတွေကမြန်မာလိုပြန်ရတာနည်းနည်းတော့ဟိုဟာဖြစ်တယ်ပြောပြောမယ်နည်းတော့ခွာကြတယ်ဒီတချို့အရာတွေကတိုက်ရိုက်ရေးသွားပြန်ရင်လည်းမေးဆိုရင်လည်းမစီရောဘူးပေါ့နော်အဲ့တော့ operating system software ဆိုတဲ့နေရာမှာကျွန်တော်တို့သုံးနေတဲ့ Windows 10ပါမယ် Windows 11တွေရှိမယ် Windows မှာဆိုရင်ပေါ့နော် Windows 7ရှိမယ် Windows 8ရှိမယ်အဲ့တော့အဲ့လိုပဲကျွန်တော် Linux မှာဆိုရင်ကျွန်တော်တို့ Fedora တို့ Kali တို့ Ubuntu တို့စသဖြင့်အများကြီးရှိသေးတယ်နော် Mac Mac မှာဆိုရင်လည်းအများကြီးရှိတယ်သူ version အလိုက်ပေါ့အဲ့တော့အဲ့မှာဆိုရင်ကျွန်တော်တို့ကဒီ operating system software ဒီဘယ်မျိုးစမှာပါလဲဆိုတော့ system software မျိုးစားထဲမှာပါပါတယ်เนาะ anti virus software anti virus software ကတော့အမှတ်ကတန်းကျတော့သူဒီ utility software မျိုးစားထဲမှာပါတယ်သူဒီကျွန်တော်တို့ရဲ့ဒီ computer ကြီးကိုပို့ပြီးတော့ performance ကောင်းအောင်လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ anti virus software ဒီကျွန်တော်တို့က utility software ထဲမှာပါတယ်တနည်းအားဖြင့်သူဒီ appliance software တော့မဟုတ်ဘူး system software အနေနဲ့ပဲသူကယူဆရတယ်เนาะနောက်ကျွန်တော်တို့ device driver softwaredevice driver software ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ခုကျွန်တော်တို့ကွန်ပျူတာနဲ့တွဲပြီးတော့သုံးနေတဲ့ပစ္စည်းတွေ device တွေရှိတယ်เนาะအဲ့တော့အဲ့ပစ္စည်းတွေထဲမှာဘာတွေရှိမလဲဆိုတော့ကျွန်တော်တို့ printer တို့နောက်ကျွန်တော်တို့ projector တို့ USB stick တို့အဲပြီးရင်ကျွန်တော်တို့ဘာတွေရှိအောင်မလဲဆိုတော့နောက်အဲ microphone တို့ဘာလို့ကျွန်တော် jackpot နဲ့တွဲတယ်เนาะတခြားဟိုဟာတွေ keyboard တို့ mouse တို့အများကြီးရှိတယ်ဗျာအဲ့မှာမှကျွန်တော်တို့ဒီအမျိုးမျိုးရှိတယ်ဒီ game pad တို့ game တို့ဘာလို့ဆိုရဲဆိုရင် game pad တို့ဘာလို့ရတော့เนาะအဲ့တော့အဲ့ device တွေဒီဘယ်မှာပဲလာပြီးတော့အသုံးချရလဲဆိုရင်ကျွန်တော်တို့ USB port တစ်ပေါက်တည်းမှာပဲလာပြီးတော့သုံးရတယ်เนาะအဲ့တော့အဲ့ USB port ဒီကျွန်တော်တို့မှာလာထုတ်လိုက်တဲ့ device တွေကိုဒီဘယ်ကောင်က printer ဘယ်ကောင်က USB storage device เนาะ USB stick เนาะဘယ်ကောင်ကကျွန်တော်တို့ကဒီ keyboard ဘယ်ကောင်က mouse ဆိုတာကိုသူတို့ခွဲခြားသတ်မှတ်သိရှိဖို့လိုတယ်အဲ့တော့အဲ့လိုခွဲခြားသတ်မှတ်သိရှိအောင်လုပ်ပေးတာကဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့က driver ပေါ့ driver software လေးတွေကလုပ်ပေးတယ်ကျွန်တော်တို့ computer laptop မှာတော့မလိုအပ်ဘူးပေါ့เนาะဒီ desktop တွေမှာဆိုရင် wifi card မပါဘူးเนาะ wifi card မပါဘူးဆိုတော့အဲ့ဒါခုခေတ်မှာတော့ပါနေကြပြီเนาะအရင်ခေတ်က desktop တွေမှာဆိုရင် wifi card တွေမပါဘူးမပါတဲ့အတွက်ကြောင့်ကျွန်တော် wifi ချိန်လို့မရဘူးအဲ့တော့ wifi ချိန်ကျင်လဲဆိုရင်ကျွန်တော်အပြင်မှာဘာသွားဝယ်ရလဲဆိုတော့ wifi card adapter လေးတွေသွားဝယ်ရတယ်ခဏနော်ဒီမှာ wifi card adapter ဆိုတာက
ဒီမှာเนาะ wifi ကအဒက်တာလေးတွေမြည်ရလားဒီလိုဟာလေးတွေမြည်ရလားတိုင်လေးနဲ့ချောင်းနဲ့ဒီလိုဟာမျိုးလည်းရှိတယ်เนาะပုံစံကတော့သူထုတ်လုပ်တဲ့ community ပေါ်မူတည်ပြီးတော့ပုံစံဒီဇိုင်းတွေကတော့အမျိုးမျိုးရှိတယ်အဲ့တော့အဲ့လိုတိုင်လေးတွေနဲ့ hello မြည်ရလားမသိဘူးမြည်ရစရာเนาะအဲ့လိုတိုင်လေးတွေနဲ့ကောင်တွေကြတော့ကျွန်တော်တို့ကဒီ DR တွေပေါ့เนาะဒီလို USB C နဲ့ကောင်ကြတော့ USB အပေါက်မှာထိုးပြီးတော့အဲ့လိုဒီလိုမျိုးကပ်ပြားတွေကြတော့ဘယ်မှာထိုးလဲဆိုတော့ motherboard ပေါ်မှာသွားပြီးတော့စိုက်ထားတာဒါဒီလိုကပ်ပြားလေးတွေဒါလေးတွေရှိမှကျွန်တော် wifi သုံးလို့ရတယ်เนาะကျွန်တော် laptop မှာဆိုရင်ဒီလိုကပ်ပြားလေးတွေဆက်ထားပြီးသားကျွန်တော်တို့ laptop အထဲမှာအဲ့တော့ကျွန်တော်တို့က wifi ဖမ်းလို့ရတာเนาะအဲ့တော့အဲ့လို wifi ကတ်တော့ပါတော့ညာတို့တက်ဖို့တက်ဆိုရင်ဘာလို့အပ်တယ်လဲဆိုတော့ကျွန်တော်တို့က driver software လို့အပ်တယ်เนาะဒီ vesi အသစ်တစ်ခုခုကိုလာစိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ laptop က HP ဗျာအဲ wifi adapter ကြီးကဘာလဲဆိုတော့ကျွန်တော်တို့ကဟောပေါ့ tplate တို့နော်အဲ့လိုဟာမျိုးတွေပေါ့နော်နောက်ကျွန်တော်တို့ကအများကြီးရှိပါတယ်အမျိုးစားတွေ wifi adapter alpha တို့အဲ့လိုမျိုးအမျိုးစားတွေရှိတယ်အဲ့တော့ company တစ်ခုကမတူကျွန်တော် company ကကျွန်တော် computer က hp ဟိုဘက်က tplate တို့ဘာလို့သုံးတယ်အဲ့တော့ဒီ tplate တို့ဘာလို့မှဒီ tplate company ကထုတ်ထားတဲ့ wifi adapter တီးကျွန်တော်တို့ကဒီကောင်တီးဒီ specific တီး wifi adapter ဖြစ်ကြောင်း wifi device တစ်ခုဖြစ်ကြောင်းကျွန်တော်တို့ဘာကပြောပြရလဲဆိုတော့ device driver ကကျွန်တော်တို့ computer စီကိုပြောပြရတယ်နော်အဲ့တော့အဲ့လိုကျွန်တော်တို့အဲ့လိုမျိုးပြောလိုက်မှ drive ဟိုကွန်ပျူတာကကျွန်တော်တို့ဒီကျွန်တော်တို့ USB ပေါက်ကြီးမှလာပြီးတော့စိုက်ထားတာဒီအဲ wifi adapter လို့သူကသိရှိပါတယ်သိရှိပါတဲ့အခါမှာသူက wifi ရဲ့အလုပ်ငန်းတွေကိုသူကစပြီးတော့လုပ်ဆောင်တယ်နော်အဲ့တော့ကျွန်တော်တို့ကဒီဟိုကလည်းပေါ့နော်ဒီ device driver software ဆိုတာကလည်းတကယ်တမ်း system software မျိုးစားမှာပဲပါတယ်ရလားမှန်ကြရလားရရနော်အဲ့တော့ကိုကကျတော့ကျွန်တော်တို့ photo editing software photo editing software တင်ရပြ photoshop เนาะအဲ့တော့ photo editing software တွေထဲမှာဆိုရင်ကျွန်တော်တို့က photoshop တစ်ခုတည်းတော့ရှိတာတော့မဟုတ်ဘူးဒါကကျွန်တော်တို့မူနာနေနဲ့ပြတာ photo editing လုပ်လို့ရတဲ့ software တွေကတော့အများကြီးရှိတယ်เนาะဒါ photoshop ကကျတော့ adobe ကထုတ်တာတခြား company တွေကထုတ်ထားတဲ့ software တွေလည်းရှိသေးတယ်เนาะအဲ့တော့အဲ့ဒီ software တွေဒီဘယ်ထဲမှာပါဝင်မလဲဆိုတော့သူဒီသုံးချရတာဖြစ်တဲ့အတွက်ကြောင့်မလို့အသုံးချ software တွေမှာပါဝင်တယ်နောက်ကျွန်တော်တို့ spreadsheet တယ်เนาะ spreadsheet ဆိုတာကဒီနေ့ကကျွန်တော်တို့သုံးနေတဲ့ microsoft office ပေါ့Microsoft Office ထဲမှာဆိုရင်ဗားလေးပါဝင်တယ်ဆိုတော့ Microsoft Word ပါမယ်เนาะ Word ပါမယ် Excel ပါမယ်အဲနောက်ကျွန်တော်တို့ PowerPoint ပါမယ်เนาะနောက်ကျွန်တော်တို့ Asset တို့ဘာလို့တော့ပါသေးတယ်ဒီမှာပေါ့ကျွန်တော်တို့ဒီလိုမျိုး Asset เนาะ Asset ဆိုတာပါတယ်အဲနောက်ပြီးတော့ကျွန်တော်တို့ Outlook เนาะ Outlook ဒီမှာ Outlook ပါမယ်အဲနောက်ပြီးတော့ရင်ကျွန်တော်တို့ကအဲနောက် publisher ဘောနော် publisher ဆိုတာကျွန်တော်တို့ဒီ channel တို့ဘာလို့ထုတ်တဲ့ခါကျရင်သုံးတာကျွန်တော်တို့ဒီဟာကိုကျတော့အသုံးတာနည်းတယ်ဒါပေမဲ့သုံးလို့ရတယ်ဒီကောင်ကျွန်တော်တို့ Microsoft Word တခုသိပြီဆိုရင်ဒီ publisher ကလည်းအဲ့လိုကြီးမခက်ဘူးနည်းနည်းလောက်ပို့သွားတာလောက်ပဲ feature လေးတွေနော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးပေါ့ဗျာ Microsoft Word မှာသုံးတာအခြေခံသုံးတာလေးတွေကိုသိသွားပြီဆိုရင်သုံးတတ်သွားပြီဆိုရင် PowerPoint ရောက်တဲ့ခါကျရင် easy ပဲနည်းနည်းပါပါ animation တို့ translation တို့ဒါလေးတွေပဲပို့သွားတာလောက်ပဲရှိတယ်ဒီလောက်ပဲเนาะ publisher ဆိုတာကလည်းဒီလောက်ပဲအဲ့လိုပဲဒီတဲမှာနည်းနည်းကြွားသွားတာတော့ဗာလဲဆို spreadsheet လို့ဗာလဲကြာနည်းနည်းလေးမြည့်သွားတယ်เนาะအဲ့တော့ Microsoft Excel ဒီရုံးပိုင်းဆိုင်ရာပေါ့เนาะစင်းစရာတွေဗာလဲလောက်တဲ့ခါကျရင်သုံးတဲ့ program တစ်ပုဒ်ဖြစ်တယ်เนาะသူဒီ spreadsheet program တစ်ပုဒ်ဖြစ်တယ်အဲ့တော့အဲ့ software ဒီဘယ်တဲမှာဗာလဲဆိုတော့ application software ထဲမှာပါတယ်အဲ့တော့ရုံးလုံးငန်းနဲ့ပတ်သက်တဲ့အလုပ်တွေလုပ်တော့မယ်ဆိုရင်ကျွန်တော်တို့ကဒီ Microsoft Excel တခုတည်းသုံးလို့ရတာတော့မဟုတ်ဘူးသုံးလို့ရတဲ့တခြား software တွေရှိတယ်အဲ့ဒါမှာနာမည်ကြီးရတာတော့ဗာလဲဆိုရင် Library Office လို့ရှိတယ်ကြဘူးလား live office ကိုကျွန်တော်နိုင်ငံမှာတော့အဓိကဒီဟိုဟာကိုသုံးတယ်เนาะ microsoft office ကိုသုံးတယ်ဒါပေမဲ့တခြားနိုင်ငံတို့ဘာလို့မှာ apple တို့ဘာလို့မှာဆိုရင် live office လို့ရှိတယ်ဒါ free ရတဲ့ software live office ကနော်ဒီမှာဒီမှာ library office ဆိုတဲ့ software ဒီ software ဒါ power pipe လုပ်နေတဲ့ပုံစံလေးနော်ဒီမှာတူတူပဲ slide တို့ slide show တို့အဲ့တော့ microsoft word လိုမျိုးလည်းလုပ်လို့ရတယ် library office ကဒါပေမဲ့နည်းနည်းတော့ကွာတာပေါ့နော် user interface တွေကလည်းနည်းနည်းတော့ကွာတယ် software မျိုးစားမတူတဲ့အတွက်ကြောင့်မလို့ software ထုတ်တဲ့ company မတူတဲ့အတွက်ကြောင့်မလို့ဒါပဲကွာတယ်နော်ဒါကတပိုင်းအဲ့တော့ဒါဒီဒီမှာမှန်ကြရဲ့လားကိုရေးထားတဲ့ဟာလေအဆင်ပြေကြလားအပေါ်တစ်ခုနဲ့အောက်ဆုံးတစ်ခုတော့မင်းစီ။အင်းရပါတယ်နောက်တစ်ခေါက်ပေါ့နော်ဒါကကျွန်တော်တို့ကဒီဟိုဟာပဲရှိသေးတာ။ဟုတ်လာမယ်လေနောက်ဆုံးဟိုဟာကိုမမှားပါရလို့ရှိရင်လည်းစိတ်တက်မကြပါနဲ့ဒါကကျွန်တော်တို့ကလူတိုင်းက
มาแต่บาร์เถอะพี่เจ้าเรากับกูรู้อะไรเดี๋ยวเราไปยูซ่าเลยบ่เนาะแต่ชัวร์อะไรกันที่เราจีซีดีเอพิซาร์เราไม่รู้ว่าพิซาร์เราไม่รู้บ่เนาะดีพ่อบ่าวบ่าวไปท่าเออดีดุริยะ question number 2มาจ้ะเราเจ้าเรากับอำนาจ40ปูมีท่าเลยอำนาจ40ปูมีท่าเลยไอ้เดี๋ยวมาเจ้าเรากับดีพีเอฟเลยเอาสักพี่ท่อไปลุท่าเลยสุดท้อดีลุมิวเจ้าเรามาที่ไปเช็คดีเดี๋ยวลุท่าเลยเนาะเออแต่พูดไม่แต่ไม่ยามไหมเออดีมาส่วนนี้เจ้าเรา number 3มาพาไปลุท่าเลยสุดท้อ which of the following computer อะไรเป็นคอมพิวเตอร์มิวซ่าก็อะไรที่เอามาเปิดท่าเลยเป็นคอมพิวเตอร์มิวซ่าก็can be easily can be carry เนาะ can be carry ဆိုတာတဲလို့ရတယ် easily ပေါ့เนาะလိုလဲကိုကူတဲလို့ရတော့ရတာလဲတဲ့ဘယ်ကွန်ပျူတာမျိုးစားကိုကျွန်တော်လဲကိုတဲလို့ရတယ်လဲတဲ့ဒီတိမပေးရတဲ့ PC ပေါ့เนาะ PC ဆိုတာက personal computer ကိုပြောတာပါ personal computer ဆိုတာကတကူရည်သုံး computer เนาะဘာဖြစ်လို့တကူရည်သုံး computer လို့ပြောရလဲဆိုတော့အရင်တော့ဆိုရင် computer ဒီလူတူတယောက်တည်းအသုံးဖို့အတွက်ထုတ်ထားတာမဟုတ်ဘူးเนาะဒီစက်ယုံလုံယုံလုပ်ငန်းတွေမှာသုံးဖို့အတွက်ထုတ်ထားတာအများပိုင်းပေါ့ရပိုင်ဆိုတာတဲ့ဒီဆက်ရုံအလုံးစုံတွေမှာသုံးတဲ့ကွန်ပျူတာတွေပဲရှိတယ်အဲ့တော့နောက်မိတ်ကြမှာ IBM ဆိုတဲ့ဒီကုမ္ပဏီကြီးကနေပြီးတော့တကူရည်သုံးကွန်ပျူတာတွေထုတ်လာတယ်ထုတ်လာတဲ့အခါမှာဘာတွေဖြစ်လာလဲဆိုတော့အင်တာနက်ကြီးရဲ့အင်တာနက်ကြီးစာပြီးပေါ်ပွက်လာတယ်နော်အဲ့တော့အမှဆိုရင် PC ရာ personal computer အဲ့ personal computer မျိုးစားတဲ့မှာဘာတွေပါလဲဆိုတော့ကျွန်တော်တို့ဒီနေ့သုံးနေတဲ့ desktop တို့ဘာတို့ပါတယ်နော် laptop တို့ဘာတို့လည်းပါတယ်အကုန်လုံးပါတယ်ဒီတကူရည်သုံးဆိုတော့လူတူတယောက်စီမှာခြင်ထားတဲ့ရပါတော့အဲ့တော့နောက်တစ်ခုကပါလဲဆိုတော့ laptop ဆိုတာကကြတော့ကျွန်တော်တို့ကဒီအခုသုံးနေတဲ့အဲကွန်ပျူတာလိုမျိုးပေါ့နော်ကျွန်တော်တို့ဘာပုံကြီးမှမရှိဘူးဒီစာအုပ်လိုမျိုးပဲနော်ဖွင့်ပြီးတော့ကြည့်လို့ရတယ်အဲမလိုဘူးဆိုပြန်ပိတ် shutdown ချပြီးပြန်ပိတ်ဒီဘယ်ကိုတည်သွားလို့ရတယ်ဒါမျိုးပေါ့နော်နောက် super computer ဆိုတာရောကြားဘူးလားကြားဘူး super computer ဆိုတာမကြားဘူးနော်အဲ့တော့ super computer ဆိုတာကကြတော့လေကွန်ပျူတာကြီးက तू ကဩဒါကြီးကဘာလို့မရတာလဲအဲ့တော့ super computer ဆိုတာကဘယ်လိုကွန်ပျူတာလဲဆိုတော့ကျွန်တော်တို့ကတွက်ချက်မှုတွေတအားလုံးဆောင်နေတဲ့ကွန်ပျူတာမျိုးပြောတာเนาะဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ NASA တို့ဘာတို့မှာသုံးတယ်ဒီကျွန်တော်တို့လက်သေးဘဝမှာလည်းလက်သေးမှာလည်းသုံးနေတဲ့နေရာရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီ water forecasting ရာသီအခုကွန်ပျူတာဖွင့်လိုက်တယ်เนาะကျွန်တော်တို့ zoom လဲအသုံးချထားတယ် viber လဲသုံးထားတယ်အဲနောက်ပြီးလို့ရှိရင်ကျွန်တော်ဘာတွေသုံးထားကြသေးတယ်ဆိုတော့ဒီမှာเนาะကျွန်တော်တို့ ebook လဲဖွင့်ထားတယ်အဲ့လိုမျိုးကျွန်တော်အများကြီးသုံးထားတယ်အဲ့တော့ခုနက personal ဟိုဒါ personal computer ပေါ့အဲ့တော့ခုနက super computer ကအဲ့လိုမျိုးမဟုတ်ဘူးအလုပ်တစ်ခုတည်းကိုပဲနော်ကွန်ပျူတာအများကြီးကဝိုင်းလုံတာအဲ့တော့အဲ့လိုဟာမျိုးကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ခြုံပြီးတော့ super computer လို့ခေါ်တယ်နော် तू ကဘာဖြစ်လို့အလုပ်တစ်ခုတည်းကိုဝိုင်းပြီးသွားလို့ရတယ်ဆိုတော့ဥပမာကျွန်တော်တို့ကဘာကနေနော်ဒီအာကာသထံမှာပေါ့နော်ဂျယ်ရီရဲ့အကွာဝေးတွေတွက်ချက်မယ်ဂျယ်ရီရဲ့အသွားလာတွေကိုတွက်ချက်မယ်ဆိုရင်နော် तू ကကနန်းတွေအများကြီးနဲ့တွက်ချက်ရတယ်ကဒေနဲ့ချီတဲ့ကနန်းလေးတွေတန်ဖိုးလေးတွေကိုတွက်ချက်ရတယ်အဲ့တော့အဲ့ဒီကဒေနဲ့ချီတဲ့ကနန်းလေးတွေတန်ဖိုးလေးတွေကိုတွက်ချက်တဲ့အခါမှာနော်ဘယ်လိုမျိုးတွက်ချက်ရလဲဆိုတော့ real time ပေါ့ real time ဆိုတဲ့သဘောသဘာဝကဒီဘက်မှာဖြစ်ဝင်ချက်ချင်းတွက်ချက်ချက်ချင်းထွက်နော်ဒီဘက်မှာဖြစ်ဝင်တဲ့ချင်းတွေကိုချက်ချင်းတွက်ချက်ချင်းထွက်အဲ့လိုမျိုးကျွန်တော်ကွန်ပျူတာကမတွက်ချက်နိုင်ဘူးလားဆိုတော့တွက်ချက်နိုင်တယ်သို့တော့အဲ့လိုမျိုးကျွန်တော်တို့ကဏ္ဍနေဘီလီယံမီလီယံနဲ့ trillion နဲ့ချီတဲ့ကဏ္ဍလေးတွေကိုတွက်ချက်တော့မှာဆိုရင်ဘာတွေဖြစ်လာပြီလဲဆိုတော့ကြာလာတယ်နော်ကြာလာတယ်ဥပမာအဖြေတစ်ခုရဖို့အတွက်တအားကြီးကြာတယ်နော်ဥပမာ trillion နဲ့ချီတဲ့ကဏ္ဍလေးကိုအများကြီးကိုတွက်ချက်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဥပမာတစ်လလောက်ကြာရင်လည်းကြာသွားနိုင်တယ်တစ်နှစ်လောက်ကြာရင်လည်းကြာသွားနိုင်တယ်အဖြေတစ်ခုရလာဖို့အတွက်အဲ့လိုမျိုးဆိုကျွန်တော်တို့အလုံးမဖြစ်ဘူးအဲ့တကြောင့်လူတွေကဘာလို့ကြာလဲဆိုတော့ကျွန်တော်တို့ဒီကွန်ပျူတာတွေကိုအကုန်လုံးကိုကွန်ပျူတာအကုန်လုံးကိုချိတ်ဆက်ပြီးတော့သူကအလုပ်တစ်ခုတည်းကိုပဲခိုင်းလိုက်တယ်ခိုင်းလိုက်တဲ့အခါမှာဘာတွေရလာလဲဆိုတော့ခုနကပြောတဲ့တွက်ချက်မှုတွေကိုစက္ကပ်ပိုင်းတိုင်းမှာရလာတယ်နော်ဒီ trillion နဲ့ချီတဲ့တွက်ချက်မှုတွေကိုအော်ဒီမှာဆိုကျွန်တော်တို့ဥပမာပြမယ်ဆိုရင် windy.com ဆိုတဲ့ software လေးတစ်ခုရှိတယ်windy.com เนาะ windy windy.com sorry spelling မှားွားတာเนาะဒီမှာ windy.com ဆိုတဲ့ application လေးတစ်ခုရှိတယ်ဖုန်းမှာလည်းကြည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ website ပေါ်ကနေကြည့်လိုက်မယ်မြင်ရလားဒီမှာမြင်ရလားဒီပုံကြီးမြင်ရလားမြင်ရတယ်ဆရာအဲ့တော့ဒီမှာတွားနေတဲ့ဟာတွေမြင်ရလားဝိုက်ပြီးတော့တွားနေတဲ့ဟာတွေလေအဲ့အဲ့တွားနေတဲ့ဟာတွေကဘာလဲဆိုတော့လေတိုက်နှုံတွေလေတိုက်တဲ့အခါကျရင်သူကဒီလိုမျိုးတွားနေတာเนาะ
ตูดีจันโอรุกะเป็นเล็บแป้กันในวีดอที่เป้าอุปยันได้เลยอาชีพส่วนจันโอรุกะบาลีตัวว่าว่าน็อตตองมุดตรงนี้บ่เข้าไปเนาะที่เป็นเล็บแป้กสุดที่รู้ว่าน็อตแป้กันในแต่ละรอบหมู่น็อตที่เป้าปอซงดีน็อตอีซอเวสเนาะซอเวสสุดอที่เป้าตองที่เป้าซอสุดซอเวสสุดหัวบ่น้องเมียวน้องเมียวมุดตรงนี้บ่เป็นเล็บแป้กใต้เลยสุดအဲ့လိုရသည်မျိုးစင်ကျွန်တော်မိုးရသည်ဝင်လာပြီနော်အာပင်လယ်ဘက်ကလေတက်လာပြီဆိုမိုးရသည်ဝင်လာပြီဒီမှာလေဒါပင်လယ်ဘက်ကတိုက်တဲ့လေလေနော်အဲ့တော့ဒီအဲ့လိုမိုးဘူးဒီကုန်းလေးဘက်ကနေတက်လာတဲ့ဟာဆိုရင်ကျွန်တော်တို့ကအာအရှိမြောက်ပေါ့နော်အရှိမြောက်မှုတုံလေပေါ့အဲ့လိုမျိုးကျွန်တော်ပြောကြတယ်အဲ့တော့အဲ့လိုမျိုးကုန်းလေးဘက်ကနေပြန်တက်လာပြီဆိုရင်ဒါဆိုရင်ကျွန်တော်တို့ကဆောင်းရသည်ဝင်လာပြီအဲ့လိုပဲကျွန်တော်တို့မိုးတိုင်းနော်မိုးတိုင်းတိုက်တယ်ဆိုတဲ့နေရာမှာမိုးတိုင်းရှိတယ်ဆိုတဲ့နေရာမှာဘယ်လိုမျိုးပေါ်သလဲဆိုတော့ပြီးခဲ့တဲ့တစ်ခေါက်ကမင်းဒါကျွန်တော်တို့ VPN ချိတ်လိုက်လို့မြန်မာနိုင်ငံမပေါ်တော့တာမြန်မာနိုင်ငံတော့ကျွန်တော်ကြည့်လိုက်မယ်နော်ဒီမှာမြန်မာနိုင်ငံကဘယ်ရောက်နေလဲမသိဒီမှာဒီလိုနေရာမျိုးစီမုန်တိုင်းဖြစ်နေတယ်မြင်ရလားဒီမှာ listener mode လိုမျိုးဝိုင်းနေတယ်မြင်ရလားအာညီရောမနေသေးဘူးဒါဆိုကျွန်တော်လစ်ဖိအားနဲ့ရေဝန်းကနေလစ်ဖိအားများတဲ့ရေဝန်းကိုဒီလိုမျိုးတက်ခဲ့ပြီးတော့တော့ဒီနေမှာ listener mode လိုမျိုးဖြစ်သွားတယ်ဒါဆိုကျွန်တော်တို့မုန်တိုင်းဖြစ်ကနေနေပြီဒါပေမဲ့ဒါတိတ်ပြီးတော့ဟိုမဖြစ်သေးလို့ तू ကမหนีသေးတာတကယ်တကယ်ဖြစ်လာပြီဆိုရင် तू ကหนีရဲနေရောเนาะအဲ့တော့ကျွန်တော်မိုးလေဝသကอุทรณีโนบาโคคัมมันเนี่ยဆိုတာလေဒါတွေကိုကြည့်ပြီးတော့ပဲคัมมันရတာပဲ तू อ่ะလေဘာဖြစ်လို့လဲဆိုတော့ तू อ่ะဒီလိုမျိုးคัมมันလို့ရအောင်เนาะဒီလိုမျိုးကြည့်လို့ရအောင်ဘာလုပ်ထားလဲဆိုတော့ကဘာအနှက်ပင်လယ်ပြင်အနှက်မှာဘာတွေထက်တာလဲဆိုတော့ကျွန်တော်စင်ဆာလေးတွေကိုချထားတယ်เนาะအဲ့ဒီစင်ဆာလေးတွေကနေပြီးတော့ကျွန်တော်တို့စူပါကွန်ပျူတာတွေစီကိုဘာတွေပို့ပေးလဲဆိုတော့သူတို့ဖမ်းယူရရှိထားတဲ့ data အချက်လက်တွေကိုပို့ပေးတယ်အဲ့ဒီ data အချက်လက်တွေကို तू อ่ะစက္ကပ်ပိုင်းတွေမှာသွက်ချက်ပြီးတော့ဒီ website ပုံမှာ तू လာလာပြီးတော့ပြပေးတယ်နော်အဲ့ဒီ website ပေါ်မှာလာပြပေးတဲ့အချိန်ဒီပေါ်မူတည်ပြီးတော့ကျွန်တော်တို့ကအဲမိုးလေဝသကိုတွက်ချက်ရတာနော်မိုးရင်အချိန်မျိုးဘာညာကြီးပေါ့နော်ဒါမျိုးကြီးတွက်ချက်ရတာဒီမွန်တိုင်းအချိန်ဒီတို့ဘာလို့ညာတို့ဒါမျိုးကိုကျွန်တော်တွက်ချက်ရတာကိုဒါကဒီမိုးလေဝသ command နေဆိုတာတန်နိုင်ငံနဲ့ကျွန်တော်တို့ကိုယ့်အကူကွက်ကြခိုင်မှန် command လို့ရတာတော့မဟုတ်ဘူးဒီမိုးလေဝသစခန်းတွေပါလေဆောက်ထားတယ်အဲ့ကနေပြီးတော့သူတို့တွက်ပေးလိုက်တဲ့အချက်လက်တွေရလာတဲ့အချက်လက်တွေကိုတွက်ချက်တယ် command နဲ့ဒါမျိုးကိုလုပ်ရတာနော်အဲ့တော့ဒီရာသီးကျွန်တော်တို့အဓိက main ပဲအဲ့တော့အဲ့ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးကဘာအနှက်ပြားမှာရှိတဲ့ပင်လယ်ပြင်တို့ကုန်းတွေပိုင်းတို့အဲ့မှာချထားတဲ့ sensor တွေစီကအချက်လက်တွေကိုရယူပြီးတော့တွက်ချက်ဖို့ဆိုရင်စွမ်းအားရန်ကောင်းတဲ့ဒီ super computer ကြီးတွေလိုအပ်တယ်။နော်အဲ့တော့အဲ့လို super computer ကြီးကိုကျွန်တော်တို့ကသုံးပြီးတော့မှတွက်ချက်မယ်တွက်ချက်ပြီးတော့ reattain ရလာမယ်အဖြေတွေကိုအဲ့ဒီအဖြေတွေကိုကျွန်တော်တို့ရဲ့ device ကိုပြန်ပြီးတော့ထုတ်ပေးတာပေါ့နော်တွက်ချက်တဲ့သူကြီးစီကိုရမယ်နော်ဒီမှာဒီမှာနိုင်ငံနေပြီးတော့တဲ့အဲ့တော့ဒီမှာကျွန်တော်တို့အခုလက်ရှိတော့မုန်တိုင်းတော့မရှိတော့ဘူးเนาะလေလေးကဖြည်းဖြည်းလေးပဲတိုက်နေเนาะကျွန်တော်တို့ဘက်မှာတော့လေတားလေးတိုက်နေဆိုတော့ဒီဘက်ကလေဝင်လာနေတာဟုတ်လေတားတိုက်တယ်နေလေတားပူတယ်ညဘက်ဆိုရင်ကိုရီးယားရသူတွေဖြစ်နေတယ်เนาะဒီနည်းနည်းအေးလာတာပေါ့အဲ့တော့ဒီဘက်ကလေတိုက်နေတာကိုကျွန်တော်ဘက်မှာเนาะဒါဒဝဲဒီဘက်မှာရှိတာကိုဒဝဲတို့ဘာတို့ကเนาะအဖို့ရန်ကုန်တို့ဘာတို့ဘက်မှာတော့ဖြည်းဖြည်းလေးပဲတိုက်နေရေလေကအဲ့တော့ဒါတခုတည်းကျွန်တော်လေတိုက်နေဝဲကြည့်လို့ရတာမဟုတ်ဘူးဒီမှာမိုးရနှုံးတို့เนาะအပူချိန်တို့ပြီးရင်ဒီမှာ cloud တို့เนาะ line တို့ nanometer ပေါ့เนาะကျွန်တော်တို့ဒါ line ပင်လယ်ကနေလာတဲ့ lineဒီမှာ line တွေပေါ့ line တစ်ခုရဲ့ဟိုဟာတွေပေါ့เนาะဒါမျိုးတွေကျွန်တော်ကြည့်လို့ရတယ်အဲနောက်ပြီးတော့ဒါအများကြီးပဲเนาะကြည့်လို့ရတာ error quality เนาะ layer 2အကြီးသေးပေါ့เนาะအမှားကျွန်တော်တို့ကအိုဇုန်းလွှာကဘယ်နေရာမှာပေါက်နေသလဲကျွန်တော်လိုက်ရှာကြည့်လို့ရတယ်เนาะဒီမှာကျွန်တော်တို့အိုဇုန်းလွှာပေါက်ချင်နေတယ်ပေါ့เนาะဒါမျိုးတွေညီနေရတယ်ဆိုရင်ကျွန်တော်ကတတိထားရတယ်เนาะဒီမှာအများကြီးပဲအဲ့တော့
ถ้าซูเปอร์คอมพิวเตอร์เลยพอแล้วนอกจากตัวคู่ก็บาเลยสู้จนเราดีอินเดียสกาวด์บาจิบูล่ะบาอูบาลีดูจิบูล่ะจิบูจ้าล่ะจิบูเอ๋อจิบูเอ๋อเนาะเออไอ้นักขันนี่มาใหญ่ท่าเลยนักขันชุกนี่จะกางเลยมุล่ะแล้วบาอูบาลีดูบาเราไม่จิบูสูงเลยว่าจิบูล่ะก็อีกจิสระจิบูล่ะไอ้เซนนั่นเลยไอ้เซนมาสิจันโนนักขันปุ่นนี่จะตาหลาเออไอ้นักขันปุ่นนี่ก็พี่มาเรื่องชีอามเขาตัวก็บ้านเราถ่ายเลยสิโรดีซูเปอร์คอมพิวเตอร์ยี่ดีกว่าตัวบีโตดีกราฟิกยี่ดีกว่าลงว่าอัตวันตัวเราถ่ายละตัวดีกราฟิกยี่ชี้ละไอ้ยี่จันโนว่าลูกให้ได้บีโตน้ำไอ้มาจันโนทับผมว่าเยอะจ้าละน้ำวิดีโอเยอะจ้าละไอ้ยี่กูไม่มาชิคันบีโตจำไหมเนาะเฮาเสียอีมีคนตัวสูงเคบีเอซีดีบ่เนาะจันโนเราเล่นกูกูเนี่ยแต่ในพวกตัวสิ่งพิมังก์ก็แบบพิมเลยสิโรเลตโต้น้องพิพิมเลยพิลุยเนี่ยละยาเลยเลตโต้เลยยาเนาะแต่ก็ยังไม่ชิบเอาที่มาสิ่งเพื่อสปาร์คคอมพิวเตอร์ให้ตู้สโตร์อินโฟเมชันอินโฟเมชันเนี่ยเต็มหมดด้วยจันทร์โลกคอมพิวเตอร์มาเป็นสิ่งแปลกต้องใช้ยาทะเลวะเนาะเราเอามาสิ่งพรินเตอร์ดีจันทร์โลกใส่ยาทบีเดมอนิเตอร์สิ่งจันทร์โลกมีสิ่งมาพิอาปีเดคีย์บอร์ดก็ยังใช้ยาเลยฮาร์ดดิสก์ก็จะรับไฟนี่ไว้ติงยาเลยเราที่มาเลยพีก็จันทร์โลกดีไปเราคุยกับอะไรเจอ Google นะ Google สุดาบาเลยแล้วดีมาเป็นว่าพีพีร่าเลย browser ล่ะ search engine ล่ะ internet ล่ะทารีกงลุงล่ะนั่นถ้าเดี๋ยวเดี๋ยวนี้พัฒนาวิดีโอไปแบบพูดได้ทีนึงเนาะไม่มีล่ะ Google สุดาบาอีเลย search engine เฮ้ยเนาะ Google สุดา search engine นั่นจันทร์รู้ว่า Google มาชามะ Google มาชามะเปล่า search engine เนาะแล้วจันทร์รู้ตรงนี้เลยดี Brave Firefox ดู Chrome ดูถ้าเรื่องนู้นกูบารู้คนเลยสิว่า browser ลูกคนเลยไอ้ที่ browser ประมาณจันทร์รู้บาร์บลู engine กูต้องใช้ไปเลยชามเลยบ่เนาะ side engine กูต้องใช้ไปเลยชามเลยเนาะเอาละ side engine ส่วนนี้มาปูกางเนี่ย engine อ่ะบาร์เลยสิว่าที่นี่คือมาต้องมีอะไร engine พี่เด็ก Google ไปแล้ว Google ที่คุยเรื่องชีดามาอู้ Yahoo ดู Bing ดูบาร์เงี้ยเรื่องชีดามาเนาะเดี๋ยวไอ้เราจันทร์รู้มาส่วนนี้มา Gmail ปนี่ถ้าส่วนจันทร์รู้ side engine กู default side engine กู Google ลูกพิมพ์ทารุแล้วจันทร์รู้ side engine จันทร์รู้ Yahoo ดู Bing ดูจันทร์รู้พิมพ์จริงเนี่ยที่มาต้องพิมพ์ลงยานนั่นหมายความว่า search engine มีสามา Google ทุกคนเลยใช่ไหมว่าหมาย data Google กว่าดู Bing ดู Star Bing ดูนั่นถ้าใช้ในงานทุกท่านใช้ engine ที่แล้วฉะนั้นเรา Google ไปต้องมีอะไรนั่น Google กับปุ๋ยก็เอาเน็ตไปจำมือแล้วที่เนื้อแบบตัวนี้มาเลยฉะนั้นเราก็ Google สุดา search engine Bing ให้มาเลยนั่นเราเนื้อแบบโฟมาจ้าเรา electronic device เนี่ย that process data ที่เราดูไปเช็คได้เนี่ย bio information เนี่ยตัวเป็นอย่างไรเนี่ยเราบาลเลยปรมาอีกอ่ะสไตล์ละเป็นสไตล์ละเป็นสุดาก็จันทร์เราดีสันสาวพูดว่าเรามาปาร์ตี้ยายีโน่สิเป็นยังไงบ่พ่อมาเลยเป็นพ่อเป็นเลยไอ้พ่อเป็นเลยเนี่ยจันทร์เราทำไปด้วยเรารู้ยาเลยเนาะเราสไตล์ละเป็นเราขอเลยเราโปรเซสเซอร์เดี๋ยวโปรเซสเซอร์จะเราคอมพิวเตอร์ทำมาชีเลยครับว่าเนาะเราพิมพ์ตาเนาะเราไอ้พิมพ์มาสิปาร์ตี้สุดาปาร์ตี้พิมพ์มาเลยสุดาคอมพิวเตอร์ก็พิมพ์เนาะคอมพิวเตอร์สุดาก็อิเล็กทรอนิกส์ไวฟ์พีเดดูดีที่การเด็กกูโปรเซสเลยไปด้วยอินโฟเมชันนี่เนี่ยเพียงเราไปไหเนาะดีเนี่ยบ้างงาจารอยอยาล่ะเนี่ยบ้างงาจารอหลุดได้ยามไปทีเนาะ MP3 สุดาบาเลยฮัลโหลยาล่ะซาวด์ฟอร์แมตเสียเออโหดเนาะอะตันเนี่ยปะแต่ได้ฟอร์แมตคู่เว MP3 สุดาซาวด์ฟอร์แมตบาเออนอกคู่ก็เจเนอเรชั่นเป็นคู่ชื่อเลยถ้ายอยาล่ะไม่มีล่ะเออคอมพิวเตอร์เอ๊ะไม่มีจ้ะ4 generation อ่ะ55 generation ชื่อเลยคอมพิวเตอร์ generation เป็นมีชื่อเลย5ทีมาเลย5 generation ฟูกันจู second generation third generation fourth generation แล้วตัวคู่อะไรมา one more fifth generationมันนี่ 5th generation น่ะทีโลคอมพิวเตอร์อาจีเลยมันมีล่ะถ้า 5th generation บ่ second generation มาดีโลมีเนเลยน้อตะဒီมาน้อ3မျိုးนี่บ่น้อ 5th generation 5ခုရှိပါတယ်ဒါน้อတို့ကွန်ပျူတာ system ဆိုတာတဲ့ပထမကကိုဟာ့ဝဲတဲ့နောက်က software တဲ့နောက် periphery ရဲ့ device တဲ့ဒီက all these တဲ့น้อကွန်ပျူတာဇနစ်ဒီတစ်ခုမှာပါတယ်ဆိုတော့ hardware လည်းပါတယ် software လည်းပါတယ်
periphery ဆိုတာကအပူပစ္စည်းကိုပြောတာအပူပစ္စည်းဆိုတဲ့နေရာမှာကျွန်တော်တို့ဒီနှစ်ချက်တို့ keyboard တို့ mouse တို့ဒါတွေအကုန်လုံးပြောတာအဲ့အရာတွေအကုန်လုံးပါဝင်တယ်เนาะအဲ့တော့နံပါတ်9မှာဆိုရင် D အဖြေကအဲ့တော့ byte မှာရောသိလား byte ဆိုတာဘာလဲသိလားဒီမှာရောဘယ်မှာဒီမှာရောဘာအဖြေမှန်ထည့်လိုက်လဲ byte တို့ bit တို့သိလား hello ကြားရလားဟုတ်သိရကြ bit byte kilobyte 11ဆရာဟဲ့မဟုတ်ဘူးလေ megabyte gigabyte in terabyte အဲ့တော့အဘေးမှာဆိုရင် 1 byte မှတ်မိလားဒါသင်ဘူးတယ်မို့လားမေ့သွားတာလားb byte t byte 1 byte a b မှာ1 byte เนาะ1024ဆိုရင် 1 kilobyte เนาะအဲ့တော့1024 kilobyte မှာဆိုရင် 1 megabyteအဲ့တော့1024 megabyte မှာဆိုရင် 1 gigabyte เนาะအဲ့တော့1024 gigabyte မှာဆိုရင် 1 gig မှာဆိုရင်ပေါ့နော် 1 gig မှာဆိုရင် 1 terabyte ရလားဒီဟာရလားအဲ့တော့ဒီမှာဆိုအဖြေမှန်ကဘာဖြစ်မလဲဆိုတော့ byte byte တစ်ခုမှာဆိုရင် consist of ဘယ်နှစ်ခုပါလဲဆိုတော့ a bit ပါတယ်เนาะဒါအဖြေက a ပေါ့ဒီမှာဆိုရင်ဟောနောက်နံပါတ်9မှာဆိုရင် page power computer can display the user what เนาะဘယ်အစိတ်ပိုင်းက computer ရဲ့ဘယ်အစိတ်ပိုင်းက user ရဲ့အလုပ်လုပ်ဆောင်ချက်တွေကိုပြပေးနိုင်တယ်လေပေါ့เนาะအဲ့တော့ဒီမှာဆိုရင်လည်းကျွန်တော် monitor ပေါ့เนาะ mouse တို့ keyboard တို့ကြတော့ instruction တွေပေးရတာ computer ကို cpu ကြတော့တွက်ချက်ရတာ monitor ကြတော့ပြရတာနောက်တစ်ခုကလည်းဆို one or import byte in computer is ပါလေ import byte ထဲမှာရှိတဲ့ computer ထဲမှာရှိတဲ့ import byte တစ်ခုကပါလေပေါ့နော် run ဆိုတာက import byte မဟုတ်ဘူး computer ရဲ့ဒီ motherboard ပေါ်မှာစိုက်ထားရတဲ့ဟာ UPS UPS ဆိုတာကကျတော့ကျွန်တော်တို့မိအားတွေပါကြီးကြတဲ့ခါကျရင်ထိမ့်ပေးလို့ရအောင်နော်မိရိုးတဲ့ရဲ့မိပြက်သွားတဲ့ခါကျရင်ထိပေးရအောင်ထားပေးတဲ့ဟာအနောက်ကျွန်တော် monitor ကကျတော့ display ပြတာနော် keyboard ကကျတော့ computer ထဲကိုရိုက်ထည့်တာ data တွေချက်လက်တွေထည့်သွင်းတာဒါမျိုးကျွန်တော် import လို့ခေါ်တယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က keyboard ပေါ့အဖြေကနော်အဲ့တော့ဒီ7ကရောဖြည့်တက်တယ်မို့လား copy clipboard ဆိုတာကပါလဲ clipboard copy လုပ်လိုက်တာဘယ် command နဲ့လုပ်လိုက်လဲမှတ်မိလား control c ဟုတ်တယ်နော် control c နဲ့ကျွန်တော်တို့ copy ကူးပါတယ်နော်အဲ့တော့ control c ဒီ copy ကူးတယ် control h ဒီကျွန်တော်တို့က move လုပ်တယ်ဒါမှမဟုတ်ကျွန်တော်တို့ cut လုပ်တယ်နော် find by shoot မယ်ဆိုရင် control h နဲ့ shoot လိုက်ရတယ်ဒါမှမဟုတ်ကျွန်တော်တို့ကအဲဟိုပါဗော move လုပ်တယ်ဗောနော် find တင်ရလေးပြမှုလုပ်မယ်ဒါမှမဟုတ်ကျွန်တော်တို့ shoot မယ်မဖြတ်ပြင်ပါဘောနော် file ကိုဒီနေရာကဟာဖြတ်မယ်ဟိုဘောသွားထည့်မယ်ဒါမျိုးတွေပေါ့နေရာ file တစ်ခုတည်းတော့မဟုတ်ပါဘူးစာသားတွေလည်းရတယ်နော်စာစကလုံးတွေကျွန်တော်တို့ရိုက်ထားတဲ့ဒီ Microsoft Word ထဲမှာထည့်ထားတဲ့စကလုံးတွေထဲမှာကျွန်တော်တို့ကအပေါ်ကဟာကို cap လို့အောက်မှာကျွန်တော်တို့ပြန်ပြီးတော့ paste ban ချလိုချင်နေရာ paste ban ချဒါမျိုးတွေလို့ရတယ်နော်အဲ့တော့ now control a ကျတော့ select all alter f4 ကျတော့ကျွန်တော် shutdown လို့ပါဘူးချတဲ့ခါမျိုး now application တစ်ခုကနေကျွန်တော်ထွက်တဲ့ခါမျိုးကျရင် alter ရဲ့ f4 ရဲ့နှိပ်ရတယ်အဲ့ဒီမှာထွက်သွားပြီနော် alter နဲ့ f4 နဲ့နှိပ်လိုက်တော့နော်အတား F4 နေတဲ့ခါကျရင်ခါကျရင်ကျွန်တော်ကွန်ပျူတာကြီးဟန်းလာတယ်ဟန်းလာတဲ့ခါကျရင်ပိတ်လို့မရတော့ဘူးပိတ်လို့မရတော့ဘူးဆိုရင်အတား F4 ကြီးကျွန်တော်နှိပ်ပြလိုက်ပေါ့အတားနဲ့ F4 နဲ့နှစ်ချက်သုံးချက်တော့နှိပ်ပြလိုက်တူတူပြန်ထွက်သွားလိမ့်မယ်နောက်တစ်ခုကဘာလဲဆိုတော့ the basic go of computer process နော် computer processor ပေါ့ is to convert data into ဘာလဲ information နော် data ကနေကျွန်တော်တို့ information ကိုပြောင်းပေးတာဒါကြီးကျွန်တော်တို့စနေရဲ့အဖြေအဲ့တော့နံပါတ်73မှာကျတော့ပထမ generation ပေါ့နော်ကွန်ပျူတာရဲ့ပထမ museum မှာဘာကိုသုံးတယ်လဲဆိုတော့ circuit diagram လို့ပြောတယ်ဘာသုံးလဲဆိုတော့မီးသီးတွေကိုသုံးပါတယ်အဲ့တော့မီးသီးကိုအင်္ဂလိပ်လိုဘာလို့ခေါ်လဲဆိုတော့ vacant tube လို့ခေါ်ရယ်နော်ဘာဆိုတော့မခေါ်ဘူးနော် vacant tube လို့ခေါ်တယ်ဘာလို့ခေါ်တယ်မီးသီးမဟုတ်ဘူး vacant tube လို့ခေါ်တယ်မီးသီးတွေအဲ့တော့
ဒီမှာဆိုရင်ကျွန်တော်တို့က system processing unit cpu ကို also known simply as ဘာလို့တည်ထားလဲဆိုတော့ processor လို့တည်ထားပါတယ်စိုင်းလက်ပန်ဆိုတာဘောပင် scanner ဆိုတာကကျွန်တော်တို့က scan ဖတ်တဲ့ဟာเนาะဒီစာရဲဒီဘာလို့ scan ဖတ်တဲ့ဟာနောက် monitor ကြတော့ကျွန်တော်တို့ကဒီ display ပြတဲ့ဟာပေါ့เนาะအဲ့တော့နံပါတ်15မှာကြတော့ဒီ cut လောက်တာတို့ paste လောက်တာတို့เนาะအဲ့လိုမျိုးလုပ်တဲ့ခါကျရင်အဲ့ဒီဟာတွေအကုန်လုံးကိုကိုကတ်လုတ်လိုက်တဲ့ဟာတို့ copy ကူးတဲ့ဟာတွေအကုန်လုံးဘယ်မှာသိမ်းထားတယ်လဲဆိုတော့ LCD display ပေါ်မှာသိမ်းရလဲမဟုတ်ဘူး DVD ပေါ်မှာသိမ်းရလဲမဟုတ်ဘူး dashboard ပေါ်မှာသိမ်းရလဲမဟုတ်ဘူး clipbook เนาะ clipbook ပေါ်မှာသူကသိမ်းထားတာဖြစ်ပါတယ်ကျွန်တော်တို့က copy တောင်းမဖို့ကျွန်တော်ကတ်လုတ်လိုက်တဲ့အခါကျရင်အဲ့ဒီကတ်လုတ်လိုက်တဲ့အချက်လက်ဒီဘယ်ပေါ်ရောက်နေလဲဆိုတော့ clipbook ဆိုတဲ့ပေါ်ရောက်နေတာပြီးတော့ပိတ်ပြန်ချလိုက်မှအဲ့ဒီ clipbook ထဲကဟာဒီကျွန်တော်တို့ချချင်တဲ့နေရာစီကိုပြန်ပြီးတော့ချပေးတာเนาะဒါဘူးသူးသားတွေပါနောက်တစ်ခုကပါလဲဆိုတော့ program နဲ့ပတ်သက်တဲ့ဟာတွေလာပြီးအာ created အဲ့ဒီဟာကိုဖန်တီးပါတယ် to make reputation ထပ်တလဲလဲလလုပ်ဖို့အတွက်အဲ့ဒီဟာတွေကိုကျွန်တော်တို့က program ထဲမှာဖန်တီးပါတယ်တဲ့အဲ့တော့အဲ့ဒါကပါလဲဆိုတော့ loop เนาะ loop are create loop တွေကိုကျွန်တော်ဖန်တီးတယ် reputation လုပ်ဖို့အတွက်ကျွန်တော်ဖန်တီးတယ်နောက်တစ်ခုကကြတော့ပါလဲဆိုတော့ရလားဒီ16သဘောပေါက်လား loop ဆိုတဲ့ဟာသဘောပေါက်လား forever တို့ repeat တို့ဒါမျိုးတွေလေတိလာတိရကြာလားဟယ်လိုကြာလားကြာရစင်ဟယ်လိုဟုတ်ကြာရစင်ဆိုအဲ့လူဆိုတာဗာလဲတိရနော်ဟုတ်တိရစင်နောက်တစ်ခုဟုတ်ပါလားဆိုတော့ a list of possible command တဲ့ဖြစ်နေချင်ရှိတဲ့ command တွေတဲ့ on the left hand side ကျွန်တော်တို့ရဲ့ဘယ်ဘက်ခြမ်းမှာရှိပါတယ်တဲ့ script မှာရှိတဲ့ကျွန်တော်တို့ဘယ်ဘက်ခြမ်းမှာရှိတဲ့ဖြစ်နေချင်ရှိတဲ့ command တွေကိုဘာလို့ခေါ်တယ်လဲဆိုတော့တဲ့ code menu လို့ခေါ်တယ်နော် code menu နော် code menu လို့ခေါ်ပါတယ် menu ပေါ့နော်အဲ code menu ထဲမှာကျွန်တော်တို့ operator တို့နော် correction တို့အဲနောက် operator တို့ control တို့နော် event တို့အဲ့လိုမျိုးကျွန်တော်တို့ပြန်ပြီးတော့ခွဲထားတာเนาะဒါကိုကျွန်တော်ဒီတစ်ခုလုံးကိုဘာလို့ခေါ်လဲဆိုတော့ code menu လို့ခေါ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ r တဲ့ special type of function that allow you to make mathematical calculation เนาะကျွန်တော်အပေါင်းတို့ရောနှုတ်တော်တို့ဆက်တဲ့ mathematical calculation တွေလုပ်ဖို့အတွက်เนาะ special type of function တမျိုးရှိပါတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ operator ပေါ့เนาะ operator မှာ operator ဒီအတူဒီ special function တမျိုးပဲเนาะဒါလည်းပြောပြပူပါတယ်ဒီပေါင်းတာတို့နှုတ်တာတို့စတာတွေလုပ်ဖို့အတွက်သူကအဓိကလောက်ထားတဲ့ function တမျိုးပဲเนาะအထူးလောက်ထားတဲ့ function တမျိုးပဲနောက်ကျွန်တော်တို့အရှိမှရှိတဲ့ဖြူရောင် screen ကြီးเนาะအလယ်မှာပေါ့เนาะအလယ်တက်မှရှိတဲ့ screen မှာအလယ်တက်မှရှိတဲ့ဖြူရောင် screen ကိုဘာလို့ခေါ်လဲဆိုတော့ screen editor လို့ခေါ်ပါတယ် code menu တွေကဘယ်ဘက်မှာရှိတယ် state ကဘယ်ဘက်မှာရှိလဲဆိုတော့ state ကညာဘက်မှာရှိတယ် operator ကသူကအပေါင်းနှုန်းမြောက်စာပြောတယ်ဒါကလည်းမဆိုင်ဘူးเนาะအဲ့တော့အဲ့ဒီဖြူရောင် screen space ကြီးကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ screen editor လို့ခေါ်ပါတယ်19မှာကျတော့เนาะနောက်20မှာကြတော့ဒီ programmer ဘုံမှာတဲ့เนาะ combination of 5 basic part အခြေခံ၄ဘိုင်း၅ဘိုင်းနဲ့ဖြည့်ထားပါတယ်တဲ့အဲ့ဒါကလည်းဆိုတော့ import ရှိမယ်တဲ့ import ဆိုတာကျွန်တော်တို့ computer program တွေကိုထည့်သွင်းလိုက်တဲ့အချက်လက်တွေပေါ့နောက် output ရှိမယ်တဲ့ output ဆိုတာကတော့ကျွန်တော်တို့ပြန်ထုတ်ပေးတဲ့အဖြေတွေပေါ့ပြီးရင်ခုချန်ခဲ့တယ်နောက်တစ်ခုကလည်းဆိုတော့ condition နဲ့ execution တဲ့ condition တွေတစ်ချက်မယ် repetition ထပ်တလဲလုပ်မယ်အဲ့ဒါတွေပေါင်းပါတယ်တဲ့အဲ့တော့နောက်တစ်ခုကလည်းဆိုတော့ match เนาะတင်းချဆိုတာပါရတယ်တင်ချပါမှာကျွန်တော်တို့တစ်ချက်မှုတွေကိုလုပ်ဆောင်နိုင်မှာဖြစ်ပါတယ်။နော်အဲ့တော့ဒီမှာဆိုရင်အဖြေမှန်က match c ပေါ့ဒီမှာလည်းပြထားပါတယ်ကျွန်တော်ညာဘက်မှာရှိတဲ့ upper right hand side အပေါ်ဆုံးညာဘက်ကဟာကိုဘာလို့ခေါ်လဲခုနကပြောခဲ့တယ် state လို့ခေါ်ပါတယ်နော်ရမယ်နော်ဒါ22မှာကတော့ဘာလဲဆိုတော့ fishing နဲ့ fishing နဲ့ဖြည့်ရှင်းတယ် problem တွေကိုဖြည့်ရှင်းတယ်ကျွန်တော်တို့ code တွေထဲမှာရှိတဲ့ code တွေထဲမှာရှိတဲ့ပြဿနာတွေကိုရှာဖွေပြီးတော့ဖြည့်ရှင်းတာကိုဘာလို့ခေါ်တယ်လဲဆိုတော့ buff နော်ကုဋေတွေကိုပြဿနာတွေကိုဘာလို့ခေါ်လဲဆိုတော့ buff လို့ခေါ်တယ်အဲ့ဒီပြဿနာတွေကိုဖြေရှင်းအောင်ဘာလို့လဲဆိုတော့ debugging လို့ခေါ်တယ်ရလားဒီဟာကျွန်တော် program လေးမှာရှိတဲ့ဒီ code တွေကိုမှာ error တွေပေါ့နော်ကုဋေထားမှာ error တွေကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ buff လို့ခေါ်တယ်အဲ့ဒီ buff တွေဖြေရှင်းအောင်ကို debugging လို့ခေါ်တယ်နော်ရတယ်နော်နောက်ကျွန်တော်တို့က qlet r do တဲ့ dash you were used to store information information တွေသိမ်းမှုတဲ့အသုံးပြုပါတယ်တဲ့အဲ့ do တဲ့အဲ့ဒါကဘာလဲဆိုတော့ variable ပဲเนาะ variable ဆိုတာက information တွေကိုသိမ်းတာပါเนาะ list လည်းသိမ်းတာပဲ number algorithm ဒါတွေကတော့ထားပါတော့ list လည်းသိမ်းတာပဲ variable ပဲသိမ်းတာပဲဒါပေမဲ့ကျွန်တော် list ကကြတော့အတူက
อันนี้อายุบ่เนาะตีไปลืมไม่ทราบอยู่แล้วตีนะพี่ถ้าจะเราจะตะลุงชิงตะลุงชิงตีนะพี่ไปจ้ะเนาะเออดีมาสิสครับมาเนี่ยดีต้าสวยจ้าตะคุชิบาเนี่ยเนี่ยไอ้ดีต้าสวยจ้าก็เนี่ยเนาะฟรีเบรีโก้เนี่ยตะขาดตะจีนเนี่ยตัวตีเนี่ยเนี่ยเนาะเออตะจีนเนี่ยตีเนี่ยฟรีเบรีโก้ดีต้าสวยจ้าตะคู่บาเลยก็เลยจ้ะเลสลูกขอบาเลยดีต้าสวยจ้าเนาะดาสครับมาชิดีต้าสวยจ้าlove of variable variable အများစုကိုပေါ့နော်တချင်လေးနဲ့သိနေတာဘာလို့ဆိုတော့ data ဆိုချလို့ခေါ်တယ်ဒီ variable ကြတော့တချင်မှာတစ်ခုပဲသိနေတယ်အော်နောက်ထပ်25မှာကြတော့ဘာလဲဆိုတော့ script မှာဆိုရင် block ရှိပါတယ်အဲ့ block က can also make own change or to the consent consent လေးကိုကျွန်တော်တို့ကပြောင်းလဲနေတယ် block တစ်ခုရှိပါတယ်အဲ့ block ကဘာလဲဆိုတော့ switch consent နော် channel fan fracket to speak key pass to we set one second လို့တော့မဆိုင်ဘူးဒါဒီ switch consent switch consent ဆိုတဲ့ code block ကြီးကိုကျွန်တော်သုံးပြီးတော့ကျွန်တော်တို့ရဲ့ဒီ sprite ပေါ့เนาะဒီ sprite ဆိုတဲ့ character တွေရဲ့ consent တွေကိုပြောင်းလဲလို့ရပါတယ်အော် number 26မှာကြတော့ variable me ရဲ့เนาะ variable တလုံးမှာ variable တစ်ခုတည်းတဲ့ဆိုလိုပါတယ် information တွေကို store သိနေတယ် a group or different character is called เนาะအဲ့တော့ variable ထဲမှာ information တွေကိုသိနေတာအဲ့ information တွေ a group or different character မတူညီတဲ့ character တွေနဲ့ဖွဲ့စည်းထားတဲ့ဒီ information တစ်ခုဖြစ်မှာဆိုရင်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ string လို့ခေါ်တယ်စာကြောင်းပေါ့เนาะdefine character တွေနဲ့ဖြစ်စားရတဲ့အသည့်စာကြောင်းနောက်တစ်ခုကပါဆိုတော့ data structure data structure ဆိုတာအဲ့ how we organize our data type နော် data type တွေကို organize လုပ်ပေးတာကို data structure လို့ခေါ်တယ်တဲ့ဘယ်လို data type တွေလဲ other data type မဟုတ်ဘူးနော်အာတခြား data type တွေကိုကျွန်တော်တို့လည်းပေးတာ organize လည်းပေးတာမဟုတ်ဘူး common data type တူညီတဲ့ data type တွေကို organize လည်းပေးတာမဟုတ်ဘူး say ဆိုတာလည်းတူညီတဲ့ဟာပဲနော်တူညီတဲ့ data type တွေကို organize လည်းပေးတာမဟုတ်ဘူးစီစဉ်ပေးတာမဟုတ်ဘူးစီစဉ်ကြထားပေးတာမဟုတ်ဘူး different data typeနော်မတူညီတဲ့ data တွေကို organize စီစဉ်ညီထားပေးတာကိုကျွန်တော်တို့က data structure လို့ခေါ်ပါတယ်။ကြားမလားနော်။ဒါကျွန်တော် PowerPoint ထဲမှာ note note ထုတ်ပေးခဲ့တဲ့ပါထားတဲ့ဟာတွေနော်။ကြားမကြည့်ဖြစ်လို့ဖြစ်မယ်နော်ဒါမရောက်ဘူးဆိုတာလေ။ရလား။ကြားရလား။ Hello ။ရှိကြသေးရလား။ရရစေ။ใช่เนาะเออနောက်တစ်ခုကပါလဲဆိုတော့ condition နဲ့ condition ဆိုတာတဲ့ let to create rule for computer computer တွေကိုတဲ့ computer တွေတဲ့ rule တွေကိုဖန်တီးပေးတာဖြစ်ပါတယ်တဲ့ to follow a script script အနေနဲ့တဲ့เนาะအဲ့တော့ 1 2 for creating condition condition တစ်ခုကိုကျွန်တော်ဖန်တီးတဲ့အခါကျရင်3တဲ့2တစ်ခုကဘာလဲပေါ့เนาะအဲ့တော့2 3တဲ့2တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီမှာ show ဆိုတာကပြတာ high ဆိုတာကဖုံးတာmood test ဆိုတာက challenge ရှိတာဒါလည်း condition နေမဟုတ်ဘူး if then ဆိုတာက condition နော် if then ဆိုတဲ့ to a condition ဆိုလို့ကျွန်တော်ကမိုးရတယ်မိုးရတယ်ဆိုရင်ထီးယူမယ်ဒါမှမဟုတ်ကျွန်တော်တို့ကအပြင်မှာပူတယ်ပူတယ်ဆိုရင်ရေတော့ကူးမယ်ဒါမျိုးပေါ့ if အပြင်မှာပူသလားဆိုတာဘာနဲ့ကြည့်ရလဲ if နဲ့ကြည့်ရတယ်ဟုတ်ပြီပူတယ်ဆိုရင် then ဘာလုပ်မလဲရေတော့ကူးမယ်ဒါမျိုးပေါ့ဒီမှာ all important ingredient နော် ingredient ဆိုပါဝင်တဲ့ပစ္စည်းပါဝင်ပစ္စည်းto make a great gain เนาะ gain တခုဖန်တီးဖို့တဲ့ပါဝင်တဲ့အရာတွေကဘာတွေလဲအဲ့တော့ o ကြီးပဲ o လေးလုံးပါဝင်တယ်ဒီကက objective เนาะကျွန်တော်တို့ obstacle outcome operation ဆိုတဲ့ဟာလေးရယ်ပါဝင်တယ်เนาะ o လေးလုံးပါဝင်ရရမှာ o တလုံးကျန်ခဲ့တယ်အဲ့တော့အဲ့မှာ o နဲ့ပတ်သက်တဲ့ဟာဆိုဒါတခုပဲရှိနေတာ operation เนาะဒါလည်းပြောပြပြီးသားတဲ့ဟာပဲเนาะ script နောက်ဆုံးမှာကျွန်တော်ပြောခဲ့တာအဲ့တော့ deadline desktop with single code single code နဲ့စတာတဲ့ line တွေကိုဘာလို့ခေါ်လဲဆိုတော့ small page မှာဆိုရင် value လည်းမခေါ်ဘူး code လို့လည်းမခေါ်ဘူး program လို့လည်းမခေါ်ဘူး command လို့ခေါ်တယ်။နော်ကျွန်တော်တို့ program ထဲမှာရေးရတဲ့ code တွေကိုကျွန်တော် command လေးတွေထားခဲ့ခြင်းနဲ့ဆိုရင် code တစ်ခုချင်းစင်လိုက် command လေးတွေပေါ့နော်။အုပ်စုတစ်ခုချင်းစင်လိုက် code အုပ်စုတစ်ခုချင်းစင်လိုက် command လေးတွေထားခဲ့ခြင်းနဲ့ဆိုရင်အဲ့မှာကျွန်တော် single code တွေနဲ့ရေးပေးရပါတယ်။အဲ့ single code တွေနဲ့ရေးပေးထားတဲ့ဟာတွေကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ command လို့ခေါ်ပါတယ်။နောက်37မှာကျတော့ letter တို့ number တို့ punctuation မှာเนาะပုတ်ဖြတ်ပုတ်ရဲ့တင်ကြီးတာတွေတခြား symbol တွေအဲ့ဒီဟာတွေနဲ့ပါဝင်တဲ့ဟာတွေအကုန်လုံးဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့က character လို့ခေါ်ပါတယ်เนาะဒါ ठी 37မှာเนาะနံပါတ်37မှာကျတော့ sequel or this character အဲ့ဒီ character တွေရဲ့ sequel ပေါ့เนาะအစု sequel တခုလုံး surround တဲ့ double quote double quote နဲ့ဝိုင်းရထားတဲ့အဲ့ဒီ sequel တခုလုံးကိုဘာလို့ခေါ်လဲဆိုတော့စာကြောင်းလို့ခေါ်ပါတယ် string လို့ခေါ်ပါတယ်နောက်33မှာကျတော့ကျွန်တော်တို့ဒီ small base မှာ order of operation ပေါ့နော် order of operation တစ်ချက်တဲ့အဆင့်သ
ตัวเชื่อได้บางส่วนก็พาเลยบริบูรณ์มีตัวเชื่อเลยสิโร่ BOD MES เลยมาหอบู BID MES เลยมาหอบู PMDS เนาะแล้วพอเราคุยจุกี้มาตรงนั้นเอาก็หาจะเราไม่ได้แค่มาตรงนั้นเนาะเราตัวคุยอะไรสิโร่ตรงเรื่องเรียบอะไรสิโร่ Three Main Type of Error เนาะที่โปรแกรมมาพี่เลพี่ตาชีเดอร์เอร่าตรงมือก็พาเลยซินเตอร์เอร่าซินเตอร์เอร่าจะวัดจัตตาตุมาละแรนไดเอร่าแล้ววันเดอร์เอร่าจะเราแรนเนี่ยขาดใจคริสปี้วาร์ดับลูทำมือวันนั้นเราจะโน้ตว่าเอร่าว่าเอร่าจะเราจะโน้ตดีอังกฤษมาสุ่ยว่าตรงนู้นมาละวันนั้นว่าทูตรงยามันยามาว่าวันตรงนั้นเราเนาะเราว่าเอ็นจีตรงยามันยามาจะโน้ตว่าทรีตรงมือเราเนาะว่าเพื่อที่ participate ตรงมือเราสำหรับพี่ทำมือเรื่องย่อละบ้าสคริปต์เอร่าสคริปต์เอร่าจะเราเลยจะโน้ตว่าไม่ใช่วันเนาะสคริปต์เอร่าจะเราทำมือตัวกูดีกูกูดีกูชีเล่ขาดใจมาว่าละทำมือเราจะโน้ตว่าสคริปต์เอร่าลูกประตูเนาะก็ยิ่งมาว่าอะไรครับสคริปต์เอร่าเราไม่ต้องมุ่งสินเตอร์เอร่าเราเปลี่ยนตรงนี้เนาะเอร่าน่ารู้กว่าชื่อมันเรื่อง logic เอร่าเนาะตัวบนตัวนี้มาว่าละ logic เอร่าเราดีนับตรงจะเรียกพี่ก็ว่าเลยสิโร่ logic เอร่าเอร่าสมมติว่า coordinate ไป 0.0 ที่เป็นมาชี้เลยสิโร่ upper left corner เนาะเบ๊ะเบ๊ะ upper ซ้อมดีเท่าลีบดีลูดีลูมือสิ่งดีมันดีลูเท่าลีมาชี้เลยเนาะ 0.0 อะเออสมมติว่าจะมาพาวินเดสี่ไปตรงไปก็พาเลยเออละก็สมมติว่าจะ language library ปี programming interface เนาะ interface จะคู่บ้างไหมถ้าตรงมือที่ตรงมือจะโน้ตพาวินมาเลยตรงนี้คนนี้มาจะดอ the in the CV เลยเนาะ to write fully สมมติว่าจะ you must follow grammatical rule เนาะจะโน้ตสมมติว่าจะมา fully standard เนาะ fully statement จะต้องพิบูตรไปจำนวนคำมาลูดีกว่านั่นเลยพูดลูดได้ไล่หน้าพูดลูดได้ไอ้คำมาลูดีกว่าสมมติจะมาว่าลูกคนเลยสุดหรอสินเตลูดขอบาร์เลยนั่นเราไอ้คำมามาเลยส่วนสินเตอร์เอร่ามาเลยปะสินเตอร์เอร่าเตะเลยปะแล้วกูว่าสมมติจะไอดีมาสิไปเลยไม่ว่าเลยอะไรมาเลยสุดหรอตัวบาร์ half area surface นั่นเราคู่กับอะไรสุดหรอไอดีตาเนาะจำนวน translate การุเป็นลิชการุถ้ารู้ว่าสมมติจะมาพามมาพาวเนาะที่มันก็เรื่องสมมติจะมาพาวเนาะเนาะ34 39เนาะ39มาจ้ะတော့ควဲလက်มาတဲ့เอ่อဘက်တန်ပါမယ်တဲ့အဲ့ဒီဘက်တန်ကားတဲ့အတေးလို့ရတယ်ဘူကန်နေရန်လို့ရတယ်တဲ့အဲ့တော့အဲ့မှာဘက်ဘက်တန်နေပါတယ်တူဘားပေါ်မှာဘက်တန်လေးတွေပါပါတယ်ဒီတူဘားပေါ်မှာဒါလဲကျွန်တော်တို့ပြောဖူးတယ်เนาะဒါဒီတစ်ခုလုံးတူဘားလို့ခေါ်တယ်အဲ့တူဘားပေါ်မှာဘာတွေပါလဲဆိုတော့ဒီလိုဘက်တန်လေးတွေပါတယ်เนาะไอ้ดีโหลดได้หาดิเซฟโหลดได้หาดิรันได้หาดิบ่เนาะเออดีพิพิวนี่จ้ะเราเอดิเตอร์โหลดขอได้ไอ้นี่นอกก็นอกขันตานี่จ้ะเราซาฟเวอร์โหลดขอได้เนาะไอ้ซาฟเวอร์พวกมาเราเอดิเตอร์ก็ใช้ตัวชูได้ยาได้ดีอย่างจ้ะเราแฮปเอเรียโหลดขอได้เนาะถ้าပြောพูดบาได้นอกตะคูอ่ะจ้ะเราprovide instant information เนี่ย about the code you enter to editor เนาะ editor แท้กูเด้ย้ายแท้ได้ป่ะเนาะไอ้ห่าโหเราก็ instant information ตัวไอ้ห่าเนี่ยปัดแต่ information นี่ก็เปลี่ยนแปลงไปทับไปเลยเนาะไอ้ไอ้แล้วไอ้อ่ะบาผิดมั้ยสมมุติพี่เซมมาคุณน่ะก็บอกเลย half area ป่ะเราดู editor ได้ตัวคู่ย้ายแท้เลยมั้ยไอ้ตัวคู่คุณเนี่ยปัดแต่ information นี่ดิโหเราดูสิลาปะไปเลยเนาะย่ามั้ยเนาะอสิสิมีล่ะเอาปีเลยสิเนาะอะแล้วดีนัมเบอร์3มาจ้ะတော့ง่าแมปไปได้อ่ะมา output device 2คู่ကိုဒီมายีไปได้มั้ย import device 3คู่ကိုဒီมายีไปได้มั้ยอะแล้วจนเราก็ตะแกยีแท้ยามมาก็5คู่ไปยีแท้ยามมั้ยดังนั้นจนเราโกลงไปได้เนาะโกลงไปได้เลยสรุปไอ้แท้มามาจนเราอสินไปได้ห่านี่ยีแท้เลยยีแท้เลยมั้ยมั่นมั้ยสุญดาอภิยามั้ยเนาะอะแล้ว output device output ဆိုတာကကျွန်တော်คอมพิวเตอร์ကိုပြန်ပြီးတော့ထုတ်ပြတာ output device နေနေဘာတွေသုံးတယ်အဲ့တော့ဒီတက်မှာဆိုရင် output device နေနေဘာရှိမလဲဆိုတော့ monitor ရှိမယ်เนาะเราကျွန်တော်တို့ speaker ရှိမယ်เนาะကျွန်တော်တို့ projector ရှိမယ်เนาะ import device နေနေပါလိမ့်ရှိမယ်ဆိုတော့ mouse ရှိမယ် keyboard ရှိမယ် gamepad ရှိမယ်ဒီမှာလည်းကျွန်တော် keyboard ရှိသေးတယ်เนาะ keyboard ရှိမယ်နောက်microphone ရှိမယ် web camera ရှိမယ်เนาะ webcam ကြာမယ်เนาะအဲ့တော့အဲ့ဒီတစ်ခုချင်းစီမသိဘူးဆိုရင်ကျွန်တော်ပြန်မေးလို့ရတယ်เนาะဒါအကြောတော့ scratch မှာရေးတဲ့ program လေးပါဒါမှန်ရောကျွန်တော်တို့ဆက်မှတ်ရပါဘောเนาะဒါဆက်မှတ်အဲ့တော့အောက်ကဟာကြီးကြတော့ကျွန်တော်တို့က
ซาดาตูเลยเนาะตาอี้หัวไปเลยยี่ยามาตาอ้ายเลยถ้าเลยทำไมเนี่ยจะรู้เซมมายามะแล้วถ้าเลยจะรู้เซมมาบ่าวไปเนาะถ้าเลยคนนู้นไม่เซมมายามะเซมมาเซมมาเซมมาบ่าวเนาะยาล่ะไม่ผิดเนี่ยตูฤทธิ์ล่ะตะเลยอ๋อเตละเซ็นยอผีไหนเยล่ะห่อผีไหนมาเลยโอเคโอเคอีแท้อีอ่ะไม่ชื่อหรอกเนาะคุณน่ะก็ตุยอ่ะทีเออดีนี่เลยเราติงงั้นซะอะติเลยเราเสร็จตั้วจําအချိန်လက်ရှိသေးတော့လေဆရာဟော reset တရားပဲချိန်ပြရမှာလေ reset လာ reset ကလေကျွန်တော်နည်းနည်းလေးဟိုလက်နေတုံးဝသေးဟိုအဖြေအမှတ်ချပေးတာနှစ်ယောက်ဖြစ်နေလို့လေကျွန်တော်လက်ပါပါတယ်နောက်ပြီးကျရင်ဟိုဟာလဲနောက်ဆရာမတယောက်လဲသူလည်းအမှတ်ချပေးထားတယ်သူစီကအားလည်းမရသေးလို့ကျွန်တော် reset ပြန်ထုတ်လို့မရသေးဘူးတော့ပြီးခဲ့တဲ့အချိန်တုန်းကကျွန်တော်တို့ variable နဲ့ပတ်သက်တဲ့ဟာကြီးချစ်ချစ်ပြက်ပြက်ကျွန်တော်ပြောခဲ့တယ်နော်ဒါလေးတွေအများကြီးပြောခဲ့တယ်ဒါလေးလည်းပြောတော့ပြီးသွားပြီအဲ့တော့တရက်ကပေါ့နော်ကျွန်တော်တို့ဗိုလ်တော်ဦးနေ့မနေ့ပိုင်းမှာခဏလေးပဲကျွန်တော်တို့တန်းဝင်ဖြစ်တယ်နော်အဲလူလည်းမရှိတော့ပြီးအစ်စ်တင်ရမှာလည်းအဆင်မပြေတော့လေအဲ့ဒါကျွန်တော်ရက်ပြစ်လိုက်တယ်ဒီမှာဒီဟာကြီးပေါ့နော်ဒါကြီးကိုကျွန်တော်ကပြန်ပြီးတော့ပြောပြမယ်နော်အဲ့တော့ data လို့ပြောလိုက်ပြီဆိုရင်small basic အတွက်ဆိုရင်အမျိုးအစားကအဓိကအုပ်စုခွဲမယ်ဆိုရင်နှစ်မျိုးပဲရှိတယ်နော်အဲ့တော့အဲ့နှစ်မျိုးကဘာတွေလဲအဲ့နှစ်မျိုးကဘာလဲဆိုတော့ရှင်းတယ်သူကဘာလဲဆိုတော့ဒီကဏ္ဍတွေဘာဖြီးတာကတစ်မျိုးနော်နောက်ကျွန်တော်တို့စာပေါ့နော်စာရေးဘာရှိတာကတစ်မျိုးနှစ်မျိုးပဲနော်အဲ့တော့အဲ့နှစ်မျိုးမှာဆိုရင်ဒါကလည်းကျွန်တော်တို့ဟိုဟာထဲမှာလည်းပြောခုပါတယ်အဲ့တော့အဲ့မှာပထမတစ်မျိုးကဘာလဲဆိုတော့ကဏ္ဍမှာဆိုရင်အမျိုးမျိုးဖြစ်နိုင်တယ်เนาะ number ဆိုတဲ့ data type မှာဆိုအမျိုးဖြစ်နိုင်တယ်ဒီ2တို့2365တို့เนาะ0525တို့123တို့12357H တို့เนาะဒီလိုမျိုးကျွန်တော်တို့ကဏ္ဍဘောင်းစုပုံစံဘောင်းစုဖြစ်နိုင်တယ် number အမျိုးစားမှာဆိုရင်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့က string เนาะအဓိကရှိတာကနှစ်မျိုးပဲရှိတယ် number နဲ့ string ပဲရှိတယ် string မျိုးစားမှာဆိုရင် character တွေဖြစ်နိုင်တယ်အဲ့တော့အဲ့ character တွေက blue character တွေလဲဆိုတော့ဒါပဲကုန်းနဲ့လုပ်ထားတဲ့ character တွေအဲ့တော့ဒီမှာ decoration or independent နော်လလရေးကြီးညာစာတန်းပေါ့ဒါမျိုးတွေနောက်အဲ့ဒီ area တွေကိုကျွန်တော်တို့ဒီမှာ60နော် see share ပိုင်းတဲ့ see show ပေါ့နော်ဒါမျိုးတွေ data ဒါပဲ query တွေထက်တာဒါတွေကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ string လို့ခေါ်တယ် string data type ပေါ့အဲ့တော့ကျွန်တော်တို့ small basic မှာဆိုရင်အဲ့ဒီ data တွေကိုသုံးကြောက်မယ်ဆိုရင်လိုက်ပြီးတော့ကြီးညာနေစရာမလိုဘူးကျွန်တော်တို့ data string data ကိုသုံးမယ်เนาะနောက်ဟို number အမျိုးအစားကိုသုံးမယ်ဆက်လိုက်ပြီးအဲ့လိုမျိုးတွေအမျိုးအစားတွေကိုကျွန်တော်လိုက်ပြီးတော့ကြီးညာနေကြမှာမလို့ဘာဖြစ်လို့သူက bin in နေ data မျိုးအစားနှစ်မျိုးပဲရှိရအတွက်ကြောင့်မလို့အဲ့တော့ကျွန်တော်တို့ string ကိုသုံးမယ်ဆိုရင်ဘာလုပ်ပြရမလဲ double quote လေးနဲ့ထည့်ပြရမှာပေါ့အဲ့တော့ string နဲ့သုံးမှု number သုံးမယ်ဆိုရင်တော့ကျွန်တော်တို့ data ကိုဒီတိုင်းပဲကျွန်တော်တို့က plain လွှတ်ထားလိုက်ရင်ပဲပေါ့เนาะအဲ့တော့ဒါကကျွန်တော်တို့ကဒီ program စပြီးတော့လေ့လာတဲ့အခါမှာ red ပူစီပါတယ်အဲ့ဒီလိုင်းကဒါအဲ့လိုပြောလိုက်လို့လေဒီတခြား programming language တွေမှာကြာတော့ကြီးညာစရာမလိုဘူးလို့တော့မဟုတ်ဘူးเนาะကြီးညာစရာလိုတဲ့ programming language ရှိတယ်မလိုတဲ့ programming language ရှိတယ်เนาะအဲ့ဒါဒီထားသိတယ်เนาะဒါကနောက်တစ်ခုကကြာတော့ဗာလဲဆိုတော့ global variable ပဲเนาะ variable တစ်လုံးဖြန်လိုက်ပြီဆိုရင်ဆုံး basic မှာဆိုရင်ဒါလေးအကုန်လုံးကျွန်တော်တို့ global အနေနဲ့သုံးလို့ရတယ်အဲ့တော့ global ဆိုတာကဗာလဲဆိုတော့တစ်ခါပဲဖြန်လိုက်အဲ့တခါပဲဖြန်နေလိုက်တဲ့ variable ကိုကျွန်တော်တို့ program ထဲမှာဘယ်နေရာကမဆိုကျွန်တော်တို့ခေါ်သုံးလို့ရတယ်။နော် script မှာတုန်းကဆိုရင် variable တုန်းကျွန်တော်ဖြန်တိလိုက်တယ်ဆိုကြပါစို့။သူကလာမေးတယ်။နော်ဒီမှာကျွန်တော်တို့ variable တုန်းဖြန်နေလိုက်မယ်။
ဒီမှာ spike အကုန်လုံးတွေ့လားဒီ spike အတွေ့ပဲလားတဲ့နော်ဒီကြောင်အတွေ့ပဲလားကျန်တဲ့အကောင့်တွေအကုန်လုံးတွေ့လားကြည့်ပါလောက်မေးတယ်အဲ့တော့ကြောင်အတွေ့ပဲဆိုရင်တော့ကျွန်တော်တို့က for spike only ပေါ့အဲ့ဆိုဒီ spike ကပဲကျွန်တော်တို့ဒီ edit variable ကိုသုံးလို့ရမယ်ကျန်တဲ့သူတွေကျန်တဲ့အကောင့်တွေပေါ့နော်ကျန်တဲ့အကောင့်တွေအများကြီးဒီမှာထည့်လိုက်တယ် h spike ကိုကျွန်တော်တို့ဖန်တီးတဲ့ variable ကိုဒီကောင်တွေကသုံးလို့ရမှာမဟုတ်ဘူးဒါမျိုးကျွန်တော်တို့က local variable လို့ခေါ်ပြီးတော့အကုန်လုံးဝိုင်းပြီးတော့သုံးလို့ရတယ်။ဘယ်နေရာကမှစခေါ်ခေါ်ပြီးသုံးလို့ရတဲ့ဟာကျတော့ global variable လို့ခေါ်တယ်။နော်ကျွန်တော်တို့ဒီ small basic မှာလည်းအတိုင်းပဲနော်။ small basic မှာကျွန်တော် variable သုံးလိုက်ပြီဆိုရင်အဲ့ဒီ variable ကိုကျွန်တော်တို့က global variable လို့ခေါ်ပါတယ်။ဘယ်ကနေပြီဆိုရင်သုံးလို့ရတယ်။ဒါပေမဲ့ကျွန်တော်သတိထားဖို့လိုအပ်တယ်။အဲ့ဒါပါလဲဆိုတော့ small basic ဒီ local ကို order နော်အစင်လိုက်ဖတ်တယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့က variable ကိုဖန်တီးပြီဆိုရင်မသုံးခင်ကျွန်တော်တို့ဖန်တီးပေးရတယ်။သုံးပြီးမှကျွန်တော်တို့ကသွားပြီးဖန်တီးလို့မရဘူး။เนาะအဲ့တော့မသုံးခင်ဖန်တီးလိုက်မယ်ဆိုဘာဖြစ်မလဲဆိုတော့ logic error တက်မယ်။အဲ့တော့ဒီမှာကျွန်တော် logic error တက်တဲ့ပုံတနည်းလေးတွေကိုပြထားပါတယ်။အဲ့တော့ကျွန်တော် value မလဲဆိုတော့ y equal slash 10ပိုင်းတဲ့ကိုကျွန်တော်တို့က h ကို10နဲ့စာပြီးတော့ထည့်လိုက်တယ်။အဲ့ဒီ h ကိုကျွန်တော်ဘာထည့်လဲဆိုတော့အဲ့ h ကိုဘာထည့်လဲဆိုတော့ကျွန်တော်20ထည့်လိုက်တယ်။ဒါဆိုရင်ဒါကို run ကြည့်လိုက်မယ်။ဘာဖြစ်လဲ? error တက်တယ်။နော်ဒီမှာ syntax error ။နော် error တက်တယ်ဆိုပေမဲ့သူကမပေါ်ဘူး။မပေါ်ရချင်းကြောင်းကြီးကဘာလဲဆိုတော့မပြသေးလို့အောက်ပေါ်အနေနဲ့မပြသေးလို့ကျွန်တော်တက်ဝဲတွေ့ရသေးတယ်။အောက်ပေါ်အနေနဲ့ပြန်မပြသေးလို့အဲ့တော့ပြကြည့်မယ်။dash window dot right line အဲ့ကျွန်တော်တို့ဒီအဖြေကဘယ်ထဲမှာရှိလဲ y ထဲမှာရှိမယ်နော် y ထဲမှာရှိမယ်ဆိုတော့ကျွန်တော်တို့က y လို့ထည့်လိုက်မယ်ဒီနေရာကို y လို့ထည့်ပြီးတော့ကျွန်တော် run ကြည့်လိုက်မယ်ဒီမှာနော်0တဲ့ဒါဆိုရင်ကျွန်တော်ဘာဖြစ်လဲမှားသွားပြီအဖြေကကိုလိုချင်တဲ့အဖြေရလားမရဘူးနော်အဲ့တော့ y မှာကျွန်တော် h ကဘယ်လောက်ထည့်တာလဲမှန်တယ်ဆိုကဲဆိုကျွန်တော်2ရရမှာလေမရဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဒီရာကိုအရင်ဆုံးကျွန်တော်တို့မရေးဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါကြောင့်မလို့အဲ့ဒါမျိုး error ကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ logic error လို့ခေါ်တယ်သူဒီ program ဒီအလွတ်လွတ်တယ်သို့တော့ကိုလိုချင်တဲ့ဖြေမရဘူးနော်ဒါမျိုးကျွန်တော် logic error လို့ခေါ်တယ် error သုံးမျိုးပြောပူးတယ်နော်ဒီမှာနော်2ရတယ်ဒါမှကျွန်တော်တို့မှန်တယ်အဲ့တော့ဒီအောက်ကဟာကြတော့ကျွန်တော်တို့စမ်းကြည့်တာဒါ before နဲ့ after နော်အဲ့တော့ before နဲ့ after နဲ့စမ်းကြည့်တာပို့ပြီးတော့တိတဝါအောင်ပေါ့နော် before နဲ့ after နဲ့ဘယ်လိုစမ်းမလဲဆိုတော့ပထမဆုံးအနေနဲ့ touch window တစ်ချောင်းကြီးလိုက်မယ်အဲ့တော့အဲ့ touch window မှာနော် before ဆိုပြီးကျွန်တော်ယူလိုက်မယ်ဒါတော့လည်းရေးစာမလိုဘူးနော်ဒါကျွန်တော်ပြတာနောက်တစ်ပုံမှလည်းရေးရမှာdash window right line ပြီးရင်ကျွန်တော်တို့လိုချင်တာ before ဆိုတဲ့စာလုံးကိုစာကြောင်းတွေလိုချင်တာပြီးတဲ့ကြောင်းမလို့ဒါပဲကုတ်တယ်မှာထပ်ပြီးမယ် number 4တော့ဒီလိုချင်တဲ့နေရာတော့ဒီကျွန်တော်ရေးပြီးတော့ဒါပဲကုတ်တယ်ထပ်ပြလိုက်ပြီးရင်ကျွန်တော်တို့ concat လုပ်တယ်ဆိုတော့အပေါင်းနဲ့ပြန်တွဲနောက်ကြောင်းလေးညင်တာကိုလေ concatenation လုပ်မယ်အဲ before ပြီးရင်ဘယ်သူh မတိုက်ခင်ပါဆိုရင်ဘာရမလဲနော် ny အဲ့တော့ ny ဆိုတော့ဒီနေရာအထိကကျွန်တော်ဓာတ်ကြီးတစ်ခုလုံးကဘာလုပ်မလဲဆိုတော့ string လုပ်မယ်နော်အဲ့တော့ before h ပြီး ny နော်အဲ့တော့ဒီကြီးရောက်ပါပြီနော်အဲ့တော့ h နေရာမှာကျွန်တော်တို့ then ထည့်မယ်ဝိုင်းနေရာမှာ10ထည့်မယ်အော် run ကြည့်မယ်ရလားရမရဘူးเนาะဒီမှာတော့ကျွန်တော်တို့ queen queen ပို့နေတယ်တဲ့ဒါဆိုကျွန်တော်ဒါစီ syntax error เนาะဝကြရေးတာမှားတာဒီမှာတော့ y ကိုပြန်ထုတ်ပြတယ်အော် run ကြည့်မယ်ဒီမှာကျွန်တော် before h equal ny တဲ့အလကကျွန်တော်တို့ဟိုဟာကြီး
Y เนี่ย H เนี่ยตําโพลีดิไม่ရှိတော့ဘူးအဲ့တော့ဒီခါကျတော့ကျွန်တော်တို့ကပါပြန်ရေးမလဲဆိုတော့ after နဲ့ပြန်ရေးမယ်ဒီစာကြောင်းအတိုင်းပဲเนาะဒီမှာကျွန်တော် afterအော်ဖရိုရိုက်ထည့်လိုက်တယ်ဆိုရင်ဘာဖြစ်ပါမလဲဒီမှာ perform ဆိုရင်ဒီလိုမျိုးပေါ်တယ် after မှာဆိုရင်ဒီမှာပေါ်တယ်သူကခဏအတိုင်းပဲလာပေါ်တယ်အဲ့တော့ background ကမှန်တယ်ဆိုတော့ကျွန်တော်တို့က variable ကိုပထမဆုံးစပြီးတော့ရေးပေးဖို့လိုအပ်တယ်ကြားရနော်တဘောပေါက်လားအဲ့တော့ကျွန်တော်နောက်ထပ် login တဘောကိုကိုယ့်ကိုရေးရမယ်နော်ပြီးရင်ကျွန်တော်ကိုပြပါတရားအဲ့တော့ဒီ program လေးကကျတော့ variable တွေကိုသုံးချလာတာเนาะ variable အနေနဲ့ဘာနဲ့ဘာနဲ့ရှိလဲဆိုတော့ orange ဆိုတဲ့ variable တခုဟာ name ဆိုတဲ့ variable တခုရှိတယ် reply ဆိုတဲ့ variable တခုရှိတယ်အဲ့တော့ name ဆိုတဲ့နေရာမှာကျွန်တော်ဘာထည့်တာလဲဆိုတော့ orange ဆိုတဲ့ string ထည့်တာလေ reply ဆိုတဲ့ variable မှာဘာထည့်တာလဲဆိုတော့ you going to answer the door အဲ့ဒီထည့်တာပါတယ်အဲ့တော့ဒီ program ဆက်စားချင်မှာဘာလုပ်လဲဆိုတော့ not not ဆိုပြီးတော့လုပ်လိုက်တယ်ပြီးရင် who is there တဲ့အခု who is there ဘာတူလဲတဲ့အဲ့တော့အဲ့ဒီဘာတူလဲဆိုတဲ့ဟာကိုကျွန်တော်ဘာနဲ့ဖြည့်မလဲဆိုတော့ဒီ name ဆိုတဲ့ variable နဲ့ဖြည့်မယ်အဲ့တော့ name ဆိုတဲ့ variable နဲ့ဖြည့်လိုက်တော့ကျွန်တော်တို့ကအဲ့ဟာဒီရောက်သွားလိမ့်မယ်နော်အဲ့ထက်ရောက်သွားတဲ့အခါမှာကျွန်တော်ဘာလုပ်မလဲဆိုတော့ name ဆိုတာဘာတူလဲပေါ့နော် who ဆိုပြန်လုပ်တယ်အဲ့တော့ name ဆိုအဲ့ဟာပေါ့နော်အဲ့ or အဲ့ name ဆိုတဲ့ reply နဲ့ကိုတချောင်းတည်းသူကပြန်ပြီးရေးပြလိုက်တယ်ဒီမှာ speed နေရာယူပြီးတော့ပြီးရင်ကျွန်တော်တော့တလိုင်းဆင်းလိုက်တယ်နော်အဲ့ဒါကိုကျွန်တော်ရေးပြကြည့်ပါကြားရလားစင်ပီပြောနော်ဒါလေးကြီးပြပြီးကျွန်တော်ပြကြည့ရရလားရေးလို့အဆင်ပြေရလားမရဘူးဆိုရင်ပြောနော်နာမည်ကိုရေးရရလားတယ်လျားဆန်ရောရလားฮัลโหลจ่ายอะไรไม่ดีเนาะบ่มาเปลี่ยนเปลี่ยนได้ไม่จ่ายลูกฮัลโหลจ้าล่ะเอาจ้าเสียเอาจริงเสียโอเคๆแล้วพี่ไฟล์มาปูไปอู้เนาะเอาเสียปูไล่ปู
ฮัลโหลพี่ว่าจะอยู่ล่ะဒီပရိုဂရမ်ရဲ့နာမည်ကဘာလဲဆိုတော့ not not အဲ့တော့အဲ့ပရိုဂရမ်ကိုကျွန်တော်ဒီတိုင်းခေါင်းစဉ်တက်ပြီးရေးမယ်ဆိုရင်သူကကုတ်အနေနဲ့ယူဆလိုက်မှာဆိုတဲ့အတွက်ကြောင့်ကျွန်တော်ကတော့ single code တွေတခုထည့်ပြီးတော့ command အနေနဲ့ထားလိုက်မယ်ပြီးလို့ရှိရင် variable နှလုံးကျွန်တော်တို့ဖန်တီးမယ် name ဆိုတဲ့ variable အဲ့တော့အဲ့ name ဆိုတဲ့ variable ထဲကိုကျွန်တော်ကnumber ထက်မလား string ထက်မလားကျွန်တော်တို့ကလိုက်ပြီးတော့ free to ပြောနေကြမလို့ string ထက်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့က double quote လေးစလိုက်မယ် orang orange လို့ကျွန်တော်ပေးလိုက်မယ်အဲ့တော့နောက်ထပ် variable တလုံးနေနဲ့ကျွန်တော်ဘာဖြန်းပြီးမလဲဆိုတော့ reprint ဆိုတဲ့ variable တလုံးဖြန်းပြီးမယ်အဲ့တော့ဒီတဲ့ကိုလည်းကျွန်တော်တို့ single double quote လေးနဲ့ပြန်ပြီးတော့ထပ်လိုက်မယ်နော်ကျွန်တော် string ဖြစ်တဲ့အတွက်ကြောင့်မလို့ question mark တို့ဘာလို့ဒါတွေအကုန်လုံးကျွန်တော်သုံးလို့ရတယ်နော်အဲ့တော့နှလုံးပြီးွားကြီးပြီးွားကြီးဆိုရင်ကျွန်တော်ဒူကန်ကိုစမယ်ဒူကန်ကဘာနဲ့စတာလဲဆိုတော့ not not ဆိုတဲ့ဒီအတန်နဲ့စတာလေမနေ့ကတော့အတန်ပေါ့ဒါပေမဲ့ကျွန်တော်ဒီမှာအတန်နဲ့မစဘူးစာနဲ့ပဲရေးလိုက်မယ်ဒါကို not not ဆိုတာကိုနော်ပြီးလို့ရှိရင်ဒါတော့ကြောင်းပါရင်းလဲဆိုတော့တော့ကြောင့်ပါရင်းလဲဆိုတော့ကျွန်တော်တို့က who is there အဲ့တော့ကျွန်တော်အဖြေပြန်ပြီးမယ်။ဘာနဲ့ပြန်ပြီးမလဲ။ဒီ variable ပေါ့နော်။ဒီ variable ပြန်ထည့်ပြီးမယ်။နော်အဲ့တော့ပြန်ပြီးတော့ထည့်ပြီးမှဖြစ်တဲ့အတွက်ကြောင့်မို့ဒီ name ဆိုတဲ့ဟာကိုကျွန်တော်က double quote တွေပါပြီးခံစီရမလို့ဒီတိုင်းမှကျွန်တော် variable ထည့်ပြီးသွားမလို့ဒီတိုင်းပဲ name အတိုင်းပဲကျွန်တော်ထည့်လိုက်မယ်။နော် variable ကိုထည့်လိုက်မယ်။နောက်အဲ့တော့အဲ့ name ဆို name ကိုကျွန်တော်ပြန်လိုက်မယ်ဟိုမှာမောင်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 ဆိုတာဘယ်သူလဲပေါ့အဲ့လိုမျိုးကျွန်တော်ပြန်မေးတာနော်အဲ့တော့ speak quick ချမယ် who အဲ့တော့အဲ့ဒါကိုကျွန်တော်တို့ကပြန်ပြီး reply ပြန်မယ်နော်အဲ့တော့ run ကြည့်လိုက်မယ်ဒါကို error တက်ပါတယ်တဲ့မြန်မာလေး school zone မြောက်မှာတက်ပါတယ်တဲ့ school zone မြောက်မှာကကျွန်တော်တို့ဒီမှာ double quote ကြံခဲ့လို့ဒီမှာနော် not not တဲ့ who is there ရတဲ့ orange နဲ့ orange ဆိုတာဘယ်သူလဲ orange you are going to answer the door တဲ့ရမယ်နော်အဆင်ပြေလားကျွန်တော်ပဲရေးပြလိုက်ရေနော်မပြီးကြသေးလို့ဟယ်လိုကြားလားဘာမှလည်းပြန်ပြောကြဘူးเนาะမိပြက်နေတယ်ဆရာလုံးညာဆရာပြီးအောင်ပါအင်းကျွန်တော်တို့ပြီးပါပြီเนาะဒီမှာပြီးပါကြပြီလားပြီးွားပြီဆိုရင်ကျွန်တော်တို့နောက်ထပ်တပုတ်ရေးပြီเนาะဒီဟာ
ถ้าเราห้องว่าตู้มาก็พายีข้างหน้าเลยสิโร่ translate เนาะ translate สิโร่ก็ภาษาเปลี่ยนมาลุกอยู่ละทำไมตัวที่สมมติสิโปรแกรมนี้ตัวยิ่งใหญ่นะ this pseudo code เนาะไอ้ pseudo code จีกูยังมีว่าภาษาเปลี่ยนไปบ้างเลยสมมติสิโปรแกรมนี้เนี่ย translate ลุกไปบ้างเลยยังเล่นไปเลยบ้างบ่ต่อประมาณคู่อวัยวะเลยสิโร่ set set สิโร่ตั้งมาไปบ้าง quantity กูตั้งเซลล์ตั้งมาไปบ้างเลย item price กู $50ตั้งมาไปบ้างเลยไอ้ดีมาดอลลาร์ขึ้นหน้าไม่เลยน้อง50เว้ยแต่มาปีอ่ะแล้วเจ้าหนูมา variable เนี่ยลงชิมเองอะไรบ้างเลยจ้อ quantity เนี่ย item price เนี่ย quantity เท่ากูจะเซตไปทายาไหม item price เท่ากู50ทับไปทายาไหมแล้วเจ้าหนูน่าจะ variable ตรงทัดลามั้ยอะไรบ้างเลยจ้อ total price จะ variable แล้ว total price เท่ากูบานเท่าไหร่เลยจ้อแล้วเจ้าหนูดีมา quantity เนี่ย item price เนี่ยกู multiply ไม่เอาดูเท่าไหร่สรุปจริงๆก็ quantityเนาะ quantity เนี่ย1เนี่ยกูจะเราคีย์พื้นเนี่ยป่ะเนาะถ่าเลยมั้ยไอ้อย่างโอ้ไปเด็ดแทบไปเลยมั้ยสรุปเราก็ to the plate เดี๋ยวกูทับไปเลยมั้ยเนาะอ่อไอ้ to the plate อยู่เรา user ดิอนิเนี่ยเปลี่ยนพี่แล้วจี้ดูอย่างบาลงไปมั้ยสรุป display ปัดไปมั้ยอ่อ display ปัดอ่ะบาเนี่ยปัดเลยสรุป touch windowเนาะ dash window right line เอาเนี่ยพี่ดิเดมาไอ้ to the plate ยีกูดิไทม์ไว้ยีไปเลยมั้ยเนาะตูดี variable ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က double quote ဒီပါလေထည့်เสียမလို့တော့เนาะ double quote ဒီပါလေထည့်เสียမလို့ဒီတိုင်းကျွန်တော်ยีလိုက်ရုံပဲအဲ့ဒါသူဒီဒီအဖြေဒီဒီတဲက to the plate ရောက်နေဖြစ်ဒီဒီတဲမှာလာပေါ်နေမယ်ရလားဒါ home ပါเนาะတဘောပါလားဒီရအောင်ฮัลโหลยายล่ะพอยาบาเลยเนาะอะส่วนเราดีนี่ดีมาไปน้าไปเนาะไอ้โปรแกรมนี้ยีปิไว้ส่วนเราก็ไฟบอร์มาปุ๊บไปบาถ้าโฮมวานี่เนี่ยไปดาเนาะอารมณ์จริงๆเต็มมาเลยถ้าเราลีฟไล่มาเนาะเอาเสียจริงๆอ่ะ